မြန်မာပြည်မှာ Federal ရေး Democracy ရေးလူ့အခွင့်အရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းတို့ခင်ဗျာကျွန်တော်ပြထိုက်တယ်လိမ့်ပါကျွန်တော်တို့ယနေ့အချိန်ကမှာကျွန်တော်တို့ဒေါ်လာရေးကြီးကပုံမှုပြီးတော့အရှိန်မြင့်လာတယ်တိုက်ပွဲတွေကလည်းနေရာအနှံ့ပို့ပြီးတော့ဖြစ်လာပါတယ်အထူးသဖြင့်ဆိုရင်ကျွန်တော်တို့ဒီကရင်ပြည်နယ်ဒေသတွေမှာပို့ပြီးတော့ကြကြပြက်ပြက်ဖြစ်ပွားလာပါတယ်ဆိုတော့ဟိုဘက်စကိုင်းတိုင်းဘက်เนาะအဲ့ဘက်မှာတွေလည်းတိုက်ပွဲတွေကနေ့စဉ်ဖြစ်နေတယ်ဆိုတော့တိုက်ပွဲတွေကနေရာအနှံ့မှာကိုဖြစ်နေတယ်တခါကျွန်တော်တို့ကရင်နီဒေသအဲ့ဒီမှာဆိုလို့ရှိရင်လည်းတိုက်ပွဲတွေဖြစ်တယ်ဆိုတော့အဲ့ဘက်ဒေသတွေမှာကကျွန်တော်တို့စစ်ခွေးတွေနဲ့ကျွန်တော်တို့တော်လိုင်းအင်အားစုတွေကျွန်တော်ဒေသဆိုင်ရာကောက်ွယ်ရေးတပ်တွေနောက် KNU KIA နောက် KNI တော်လိုင်းအများကြီးပဲเนาะကျွန်တော်တို့တွေရင်ဆိုင်တိုက်ပွဲတွေဖြစ်တယ်ပျောက်ကြားစစ်ပွဲတွေဖြစ်တယ်ဆိုတော့စစ်ခွေးတွေကသူတို့ကရင်ဆိုင်တိုက်ပွဲမှာသူတို့ကအမြဲတမ်းရှုံးတယ်ခွေးတွေဝတ်တွေသေးတယ်ခွေးပြေးဝတ်ပြေးရတယ်ဆိုတော့သူတို့ကအခုလက်နက်ကြီးတွေပေါ့နော်သုံးတယ်လေးမြန်နဲ့ဘုံကျဲတယ်ဆိုတော့ဒီကောင်တွေကတရိษံတွေဖြစ်တယ်ဆိုတော့ပြည်သူတွေကိုပြစ်မှတ်ထားပြီးတော့တိုက်ခိုက်တယ်ပြီးခဲ့တဲ့ရက်ပိုင်းဆိုရင်ကျွန်တော်ကေယာဒေသ KNI ဒေသပေါ့နော်အဲ့ဒီမှာအရက်သားတွေခလေးငယ်တွေပါပါတယ်ဗျာနော်မီးရှို့ပြီးတတ်တယ်အယောက်30ကျော်ဆိုတော့ဘလောက်မရိုင်းတယ်လေရက်ဆက်ရုံမာတာကန်းကုန်တယ်လေဆိုတာကိုမြင်ရပါတယ်ဒါအပြင်ကျွန်တော်၄ဂိတ်ကောဒေသမှာဆိုရင်လည်းဘုံနေနဲ့ကျဲတယ်ဆိုတော့ဒီအရက်သားတွေကိုဘုံကျဲတယ်ဆိုတာကအရန်ကိုရာဇဝတ်မှုကြီးပါတယ်ဒါစစ်ရာဇဝတ်မှုပါတစ်ချိန်ကြရင်တော့သူတို့တွေဒါကိုရှင်းရမှာပါဆိုတော့လောလောဆယ်ကျွန်တော်တို့အနေနဲ့ကအခုဒီကောင်တွေကလေချောင်းကနေပြီးတော့အထူးလက်နက်ကြီးတွေသုံးတယ်ဘုံကျဲတယ်လာပြီးစက်တက်နဲ့တွေနဲ့ပြစ်တယ်ပေါ့လေနော်ဆိုတော့အဲ့လေချောင်းကသူတို့လေမောင်းနဲ့ကောက်နေပေါ့သူတို့တွေကိုကျွန်တော်တို့ပညာပေးရမယ်ဆုံးမရမယ်ဆိုတော့သူတို့တွေစရင်ကအခုထွက်ထားပြီးပါပြီထွက်ထားပြီးပါပြီဆိုတော့ကျွန်တော်တို့ကပြည်သူကိုအားကိုးရမှာဖြစ်ပါတယ်ဒီအရေးတော်ပုံကြီးကလည်းပြည်သူကဥဆောင်နေတဲ့အရေးတော်ပုံကြီးပါဒါကြောင့်မလို့ပြည်သူတွေကိုယ်တိုင်ကစုံစမ်းဖော်ထုတ်ပြီးတော့ဒီရန်သူတွေကိုရှင်းလင်းပေးပါလို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်ဒါအပြင်တို့ရဲ့နေရလိပ်စာတွေပေါ့เนาะသိရပြီဆိုလို့ရှိရင်ကျွန်တော်တို့ဝိုင်းပြီး share ပေးပါကျွန်တော်နီးစပ်ရမျိုးပြပျောက်ကြားဖြစ်ဖြစ်ဒီသားဆိုင်ရာကာကွယ်ရေးတပ်ဖွဲ့ဖြစ်ဖြစ်ကျွန်တော်တို့နီးပေါင်းစုံနဲ့ခြေမုံပါဒီကောင်တွေကမြေပြင်မှာကျွန်တော်ယောက်ျားပြတမတိုက်ရဲဘူးအစွမ်းစားလည်းမရှိဘူးစိတ်တက်လည်းမရှိဘူးတတ်တိလည်းမရှိဘူးဆိုတော့ကောင်းကင်ကနေပြီးတော့လာပြီးတော့เนาะလက်နက်အားကိုနဲ့လာပြီးတော့ဘူကြနေတာဖြစ်တယ်ဆိုတော့အဲ့လေချောင်းကိုကျွန်တော်တို့ကရအောင်ကျွန်တော်တို့နှိမ်မို့လို့နီးပေါင်းစုံနဲ့ကျွန်တော်တို့စူးစမ်းကြပါမယ်ဆိုတော့အများကြီးပဲအခုပြည်သူတွေအကြံပေးလာတာရှိတယ်အထူးသဖြင့်တော့လေစီမရှိရင်လေမြန်ဆိုတော့မောင်းလို့မရဘူးเนาะလေမြန်မောင်းတဲ့စစ်ခွေးတွေမရှိရင်လေမြန်ဆိုတော့ကောင်းကင်ပေါ်တက်လို့မရဘူးဆိုတဲ့ဟာနှစ်ခုเนาะတော်တော်လေးကိုကြကြပြပြပြောလာပါတယ်ဒါအပြင်လေရင်ကွင်းတွေပေါ့နော်မကောင်းတော့ရင်လေဒါသူတို့ပြန်တက်ဖို့အခက်ခဲရှိမယ်ပေါ့ဆိုတော့ဒါတွေပြောလာပါတယ်ဆိုတော့အဲ့လေရင်စီတွေကိုကျွန်တော်တို့ဖြတ်တောက်ဖို့နီးလန်းနေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့တသိချာချာလောက်ကြမှာပါလောက်ကြမှာဆိုတော့ကျွန်တော်တို့မျိုးပြပျောက်ကြားတွေအနေနဲ့လေကျွန်တော်တို့လုံးမှာဖြစ်သလိုပြည်သူတွေအနေနဲ့လည်းပူးပေါင်းပါဝင်မှုလိုပါတယ်နောက်အဖွဲ့အစည်းပေါင်းစုံကျွန်တော်တို့ချိတ်ဆက်ပြီးတော့လှုပ်ဆောင်နိုင်ဖို့လိုပါတယ်เนาะကျွန်တော်ဒီဒေါ်လာရေးကြီးမှာအဓိကအားသာချက်ကကျွန်တော်တို့ကစိတ်ဓာတ်ရှိတဲ့
လူငယ်လူရွယ်တွေအများကြီးရှိတယ်သင်တန်းဆင်းပြီးသားတွေအများကြီးရှိတယ်သူတို့လက်ထဲကိုကျွန်တော်တို့ဝရစိတ်လက်နဲ့ဒီပေါ့နော်ရပြီဆိုရင်မိုးကြိုးသွားတွေရပြီဆိုရင်သူတို့လှုပ်လို့ရတာအများကြီးရှိပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေချိတ်ဆက်လက်တွဲပြီးတော့အကောင်းဆုံးလှုပ်ဆောင်နိုင်ဖို့လိုပါတယ်နောက်တစ်ခုကအထူးသဖြင့်ကျွန်တော်မျိုးပြဒေသတွေပေါ့ဗျာမျိုးပြဆိုရင်ကျွန်တော်အဓိကပြောချင်တာကတော့ရန်ကုန်မန္တလေးနေပြည်တော်ပေါ့ဗျာနော်ဒေသကပြည်သူတွေကျွန်တော်တိုက်တွန်းလို့ဆိုချင်ပါတယ်အခု၄ကကောမှာဖြစ်နေတဲ့တိုက်ပွဲတွေဒီတော့၎င်းနော်ကချင်ပြည်မှာဖြစ်နေတာကယားပြည်မှာဖြစ်နေတာချင်းပြည်နယ်မှာဖြစ်နေတဲ့စစ်ပွဲတွေအားလုံးသည်မြန်မာပြည်သူတရက်လုံးကိုစစ်အာဏာရှင်လက်အောက်ကနေပြီးတော့ကယ်တင်ဖို့ဖြစ်နေတာဖြစ်ပါတယ်ဒါကြောင့်မလို့အသီးသီးကဒါလေးကိုသတိရပြီးတော့ကျွန်တော်တို့အဆုံးထိတိုက်မယ်ဆိုတဲ့တန်ထိတ်ထန်ပုံမခိုင်မာပြီးတော့ကျွန်တော်တို့အကုန်လုံးပေါ့ပူပေါင်းပါဝင်နိုင်မှုလိုပါတယ်ဒီမဲအောင်လန်ကိုဖြုတ်ချတဲ့နေရာမှာကျွန်တော်တင်ပြချင်ပါတယ်အခုကရင်ပြည်နယ်မှာဖြစ်နေတဲ့တိုက်ပွဲတွေကရင်ပြည်နယ်မှာစစ်ဘေးရှောင်နေရတဲ့ပြည်သူတွေစကိုင်းတိုင်းမှာရွာလုံးကျွတ်မီးရှို့ခံနေရတဲ့ရွာတွေမီးရှို့အသက်ခံနေရတဲ့ပြည်သူတွေဒါတွေကကျွန်တော်တို့အားလုံးအတွက်ဖြစ်နေတာပါကယားပြည်နယ်မှာလူအစုလိုက်ပြုတ်လိုက်အသက်ခံရတယ်ဒါတွေကလည်းမတရားမှုကိုတော်လှန်ရင်းနဲ့ဖြစ်တာပါဆိုတော့ကျွန်တော်တင်ပြချင်တာကအခုအဲ့ဒီမှာဖြစ်နေတဲ့စစ်ပွဲတွေတိုက်ပွဲတွေဟာရန်ကုန်ရောမန္တလေးရောနေပြည်တော်ကျေပြက်လာမှာဖြစ်ပါတယ်ကျွန်တော်တို့အဆုံးသက်တိုက်ပွဲတိုက်ပြီဆိုရင်သေကြတယ်အဲ့လိုတိုက်ပွဲတွေကျွန်တော်တို့တိုက်ပြီးမှအောင်မြင်မှာဖြစ်ပါတယ်ရင်ဆိုင်တိုက်ပွဲတွေအများကြီးဖြစ်ရအောင်ပါဆိုတော့မျိုးပြတိုက်ပွဲတွေကမလွဲမရှောင်သာဖြစ်လာမှာပါမင်းအောင်နိုင်တို့ကလည်းရန်ကုန်ဖြစ်ဖြစ်မန္တလေးဖြစ်ဖြစ်ပုဂံဖြစ်ဖြစ်နေပြည်တော်ဖြစ်ဖြစ်ဘုံကျဲမှာပါအမြောက်နဲ့လည်းပြက်မှာပါဆိုတော့ကျွန်တော်တို့ပြည်သူတွေအားလုံးအခုဖြစ်နေတဲ့အနေအထားကိုသုံးသပ်ကြည့်ပြီးတော့ကိုကကြိုပြီးလက်ဦးမှုယူဖို့လိုပါတယ်ကိုကိုဘုံကျဲလို့မရအောင်ကိုကိုအမြောက်နဲ့ပြစ်လို့မရအောင်ကျွန်တော်တို့လုပ်ဖို့လိုပါတယ်ဒါမှမဟုတ်လို့ရှိရင်တော့ကျွန်တော်တို့အဆုံးရှုံးအပြက်စီးတွေများမယ်တိုက်ပွဲကပူကျသွားမယ်သူတို့လေမြန်တော်တွေမရှိတော့ဘူးဆိုရင်နော်ကျွန်တော်တို့ဒီတိုက်ပွဲကပြီးတာကြာပြီဒီတိုက်ပွဲမှာလောလောဆယ်ကဒီကောင်တွေဘက်ကအာသာချက်ယူထားတာကလေရင်မြန်မှာရဟတ်ရင်မှာအမြောက်တောင်မှကျွန်တော်တို့ဂိမ်းမဆိုင်အမြောက်ကရှောင်လို့ရတယ်ကျွန်တော်ပျောက်ကြားစစ်ပွဲဆိုရင်ပြောပါတယ်နော်ဆိုတော့အဲ့ဒီလင်းစီကိစ္စအဲ့ဒါကိုကျွန်တော်တို့ပြည်သူတွေကပြည်သူတွေမြင်များလေးပူပန်းပါဝင်ဖို့လိုပါတယ်ဆိုတော့အခုဆိုရင်လင်းစီဆိုလို့ရှိရင်ကျွန်တော်တို့တီလဝါဆိုတာကျွန်တော်တို့သိတယ်နော်နောက်ကကျွန်တော်ဒန်ကူကလုတ်တယ်ဆိုတာသိတယ်နော်မြက်တာမောင်ဆိုတာရှိတယ်ပူမာဆိုတာရှိတယ်ဒါတွေကိုကျွန်တော်တို့သိရတယ်နော်ဆိုတော့ဒါတွေကိုလင်းစီကိုစစ်ခွေးတွေနဲ့ပူပေါင်းပြီးတော့ရအောင်တင်သွင်းနေတဲ့နော်ရန်သူဘတ်တော်သားတွေဘသူတွေလဲဆိုတာလဲကျွန်တော်တို့သိရတယ်ဆိုတော့ဒန်ကိုဆိုရင်နော်ဟို Fuji Coffee ပိုင်ရှင်ဦးချစ်ခိုင်လို့ပြောပါတယ်ကျွန်တော်မှားလို့ရှိရင်အခု comment နဲ့လာပြီးထောက်ပြပါနော်ဆိုတော့ Fuji Coffee ဟာနော်ကျွန်တော်အင်အားလမ်းမှာလည်းရှိတယ်ကျွန်တော်ဒီဘက်ကျွန်းတော်ဘက်မှာလည်းရှိတယ်အဲ့လိုဆိုင်ကလည်းကျွန်တော်တို့တပိတ်မောက်မှာဖြစ်တယ်လို့ရန်သူအားပေးလုပ်နေတဲ့ဦးချစ်ခိုင်တို့အုပ်စုဒန်ကိုစီဆိုင်ဒါတွေကိုလည်းကျွန်တော်တို့တပိတ်မောက်မှာဖြစ်တယ်
ပြည်သူတွေကကျွန်တော်တို့ဆုံးမမှာဖြစ်ပါတယ်နော်နောက်မြန်မာတပြည်လုံးပေါ့ဗျာနော်ကျွန်တော်တို့ရတဲ့နီးနဲ့လှုပ်နေဖို့လိုပါတယ်ကျွန်တော်တို့ငြိမ်သက်သွားအောင်အကြောက်တရားသွဲပြီးတော့နော်ရက်ဆက်ပြပြီးတော့မင်းအောင်လိုင်တို့ကနီးပေါင်းစုံသုံးပြီးတော့လုံမှာဖြစ်ပါတယ်ဒီပေါ်မှာကျွန်တော်တို့ကမင်းတို့6တိုင်းမကြောက်ဘူးနော်မင်းတို့ရက်ဆက်မယ်ဆိုတာသိပြီးသားငါတို့တိနဲ့ရင်ဆိုင်ထွက်တိုက်တယ်ဆိုတော့မြမသွေးမြမတတိကျွန်တော်တို့ပြရမှာဖြစ်ပါတယ်နော်ဆိုတော့အဲ့ဒါလေးလည်းကျွန်တော်တင်ပြခြင်းတယ်နောက်တစ်ခုကကျွန်တော်တို့ကနိုင်ပြီးသားဖြစ်တယ်ကျွန်တော်တို့ဖေဖော်ဝါရီလ1ရက်နေ့နောက်ပိုင်းလမ်းနေပေါ်ကိုပြည်သူကမထွက်ခဲ့လို့ရှိရင်ရှုံးခဲ့တာကြာပြီ CDM နဲ့မလုပ်ခဲ့ရင်လည်းရှုံးခဲ့တာကြာပြီကျွန်တော်တို့တော်လန်ရေးကဆက်စချင်းလမ်းပေါ်ထွက်ဆန္ဒပြတယ်အဲ့ဒီကနေတပိတ်တွေမောက်ပြီးတော့ CDM လှုပ်ရှားမှုအဲ့ဒီကနေပြီးတော့ကျွန်တော်တို့ဒီဘက်လူမှုရေးပြည်တံပေးခြင်းနော်အဲ့ဒီကနေပြီးတော့အခုလက်နက်ကင်တော်လန်ရေးအထိကျွန်တော်တို့ကဖြစ်လာတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကိုအရင်တော့ကဘဲကောင်သေရဲလဲဆိုတဲ့ကောင်လေးအခုသူတို့သေမာကြောက်လို့ခွေးပြေးဝက်ပြေးနေရတယ်ခွေးသေးဝက်သေးသေနေရတယ်တက်ရင်းလိုက်ပြုတ်နေတယ်တက်မလိုက်ပြီးပြုတ်မယ်ကုန်းတက်ကတက်လာခဲ့ကြက်တဲ့ကောင်တက်လာခဲ့လေချောင်းပြုတ်ကူမပါပဲနဲ့ဒီကောင်လေးမလာရဲဘူးစကိုင်းတန်းကိုသွားတယ်လေတလုံးမိုးတလုံးနဲ့သွားတယ်စကိုင်းကနေပြီးတော့စော်လွတ်လိုက်တယ်ချင်းပြည်နယ်ကိုသွားတယ်ချင်းကကောင်းကောင်းတီးလွတ်လိုက်တယ်နော်ကျွန်တော်တို့မြောက်ပိုင်းမှာဆိုရင်လဲကျွန်တော်တို့ KIA နဲ့ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေပေါင်းပြီးတော့နှွားတာတရေလိုက်တွေပြုတ်တယ်ကိုကန်ဒေသနှွားပြစ်တာစစ်ခွေးတွေကိုလုံးဝကိုတရေလိုက်ပြုတ်တယ်ဆိုတော့မြန်မာပြည်ပတ်ချလေမှာနော်ကျွန်တော်တို့တိုင်းရင်းသားဒေသတွေမှာဒီကောင်တွေတရေလိုက်ပြုတ်ပြီးတော့အခုဆိုတက်မလိုက်ကြီးပြောက်တယ်တိုးတော့ကျွန်တော်တို့ဒီဒေါ်လာရေးကြီးအဆုံးသက်တိုက်ပွဲနော်ဒီစစ်ပွဲကြီးရဲ့အဆုံးသက်တိုက်ပွဲကိုဆင်နွှဲဖို့ရမှာမြေပြန့်ဒေသတွေကကျွန်တော်တို့တိုက်ပွဲတွေအများကြီးဖြစ်လာအောင်မှာဖြစ်ပါတယ်ဒါလေးကိုကျွန်တော်ထပ်ပြီးတော့တင်ပြခြင်းနဲ့ဒီဟာတွေအတွက်လည်းပြည်သူတွေအနေနဲ့ကျွန်တော်ပြင်ဆင်ထားစေချင်ပါတယ်လေပြစ်လက်နဲ့မရှိဘူးလားတဲ့တချို့ရတဲ့အဖွဲ့တွေရှိပါတယ်နော်ရှိနေပါပြီတချို့တိုင်းသားလက်နက်ကတပ်ဖွဲ့တွေမှာလေပြစ်လက်နဲ့တွေရှိနေပါပြီနော်ကျွန်တော်တို့အများကြီးတော့မရသေးဘူးပေါ့ဗျာနော်ဆိုတော့ဟိုဈေးကြီးတာတစ်ပိုင်းနော်ဝယ်ချင်တိုင်းဝယ်လို့မရတာကတစ်ပိုင်းနော်အဲ့နှစ်ပိုင်းတော့ရှိတာပေါ့နော်ဆိုတော့ဒါဒီလင်းပြစ်လက်နဲ့ဒီမဟာဗျူဟာမြောက်လက်နဲ့ဖြစ်တဲ့အတွက်တိုင်းသားလက်နဲ့ကင်အဖွဲ့အစည်းဒီအတွက်လိုအပ်တယ်လို့ဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေနော်ကျွန်တော်တို့မြို့ပြပျောက်ကြားတွေအထိလိုပါတယ်နော်မြို့ပြပျောက်ကြားတွေအထိလိုပါတယ်လင်းပြစ်လက်နဲ့တွေရှိရင်တော့ကျွန်တော်တို့လုပ်လို့ရတယ်အများကြီးရှိတယ်ပေါ့ဒါတွေကိုဦးစားပေးပြီးတော့ဘလို့နီးနဲ့ရအောင်လုပ်မလဲပေါ့ဆိုတော့ကျွန်တော်ကတင်ပြခဲ့တယ်ဝယ်ရခတ်တယ်ဆိုတာတော်တော်ဝယ်ရခတ်ပါတယ်မောင်ခိုနဲ့တော့ဝယ်ရခတ်ပါတယ်ဆိုတော့မောင်ခိုနဲ့ဆိုရင်လေကျွန်တော်မတန်တဆဈေးတွေပေးရတယ်နော်ဆိုတော့လေပြစ်လက်နဲ့ရဖို့ဆိုရင်ဆိုတော့နိုင်ငံတကာကကူညီပေးနိုင်ဖို့လိုတယ်လေနော်နိုင်ငံတကာကအဲ့လိုကူညီပေးနိုင်မှုဆိုရင်ဒါကြတော့ကျွန်တော်တို့ဘယ်သူမှပို့ပြီးတော့တာဝန်ရှိလဲဆိုတော့ NUG မှာပို့တာဝန်ရှိတယ်ဘာကြောင့်လဲဆိုတော့ NUG ကကျွန်တော်တို့ရဲ့အစိုးရလို့ကျွန်တော်တို့ခံယူထားတယ်ဒါကြောင့်မလို့ဒါမျိုးတွေဆိုတာကအစိုးရချင်းလှုပ်ဆောင်နိုင်ဖို့လိုတယ်နော်ဆိုတော့ဒီနေရာမှာကျွန်တော်တခုတင်ပြခြင်းတယ်
ကျွန်တော်တို့တွေကဒီဒေါ်လာရေးကြီးမှာတလေတဲ့စီတခီးတဲ့သွားပြီးတော့เนาะကျွန်တော်တို့ဘုံရန်သူကိုတိုက်နေကြတာဖြစ်တယ်ဒါကြောင့်မလို့ဘယ်တော့မှသွေးမကွယ်ဘူးသို့တော့ကျွန်တော်တို့ပြောဆိုတင်ပြစရာတွေရှိရင်ကျွန်တော်မြန်မာပြည်ရဲ့ကောင်းကျိုးပြည်သူပြည်သားတွေအတွက်ကောင်းကျိုးဒေါ်လာရေးကြီးအောင်မြင်ဖို့လို့အတွက်ကတော့ကျွန်တော်တို့အရောက်ချင်းစီတိုင်းမှာဝေဖန်ထောက်ပြဖို့တာဝန်ရှိတယ်ကိုညီဖို့လည်းတာဝန်ရှိတယ်ဒါကကျွန်တော်တို့ယထဘူရကြကြတင်ပြတာပါဒီနေရာမှာကျွန်တော်ပြီးခဲ့တဲ့ရက်ပိုင်းတွေကတွေးလိုက်ပါတယ်ဒီ NUG ကိုဝေဖန်ထောက်ပြထားတဲ့နော် live video တွေအထူးသဖြင့်တော့ကျွန်တော်တို့ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေအဲ့ဒီက PDF တွေအဲ့ဒီကခေါင်းဆောင်တွေပေါ့နော်သူတို့တွေကိုယ်တိုင် live တင်ပြတယ်ဒါကိုကျွန်တော်တို့ကြိုးစားပါတယ်ဘာကြောင့်လဲဆိုတော့သူတို့ကမြေပြင်မှာလက်တွေ့လုပ်နေတဲ့လူတွေသူတို့ကပြည်သူကိုအသိပေးတာဒါကိုကျွန်တော်တို့ကြိုးစားပါတယ်ဒီပေါ်မှာလေကျွန်တော်တို့တာဝန်ရှိတဲ့အဖွဲ့အစည်းအသီးသီးအားလုံးပြည်သူတွေရောပေါ့အကောင်းဆုံးအဖြေပေါ့ရဖို့ပေါ့နော်ကျွန်တော်တို့ဥတီချက်ကဘာလဲကျွန်တော်တို့ဘာလို့ဝေဖန်တယ်လဲပေါ့နော်အဲ့ဒါကိုကျွန်တော်တို့လှုပ်ဆောင်နိုင်သွားဖို့ပဲလိုပါတယ်ကျွန်တော်တို့ဒီမိုကရေစီစနစ်မှာဝေဖန်ထောက်ပြခြင်းတွေကကြိုးဆိုရမှာပါနော်ကျွန်တော်တို့နိုင်ငံတကာမှာဒီမိုကရေစီစနစ်မှာကျွန်တော်တို့လုံးဝကိုဒီဝေဖန်ထောက်ပြတာတွေနော် complaint and compliment ပေါ့နော် criticism ဆိုတာကကျွန်တော်တို့ကလက်ခံရပါတယ်ဆိုတော့ဒါကိုကျွန်တော်တို့ကလက်ခံရမှာဖြစ်ပါတယ်နော်လက်ခံရမှာဖြစ်ပါတယ်ဒါကြောင့်မလို့အပြုသဘောနဲ့ကျွန်တော်တို့ကပြန်လည်ပြီးတော့သုံးသပ်ပြီးတော့အကောင်းဆုံးဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာကိုစဉ်းစားကြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တွေ့ပါတယ်တချို့post တွေလည်းတွေ့တယ်လို့ပြန်တင်ထားတယ်လည်းတွေ့တယ်သွေးမကွဲနေတို့နော်မဝေဖန်နေတို့ဝေဖန်လို့ရှိရင်ရန်သူအကြိုက်ဖြစ်မယ်တို့ဆိုတော့သွေးကတော့ဘယ်တော့မှကွဲမှာမဟုတ်ဘူးဝေဖန်တိုင်းသွေးကွဲတာမဟုတ်ဘူးကျွန်တော်တို့မိသားစုတွေပါနော်မိသားစုမောင်နှမအချင်းချင်းတွေတော့မှအချင်းချင်းကျွန်တော်တို့ဒီလိုပဲပြောကြဆိုကြရှိတယ်တိုးတော့ဒါသွေးကွဲတာမဟုတ်ဘူးဘုံရန်သူတော့တိုက်နေတာပဲနော်ဆိုတော့ဒါလေးကိုလည်းကျွန်တော်တင်ပြချင်တယ်ဆိုတော့ကျွန်တော်တို့ကမဆလာအောက်မှာကြီးပြင်းလာတယ်စစ်အာဏာရှင်အောက်ဒီမှာကြီးပြင်းလာတယ်စစ်အာဏာရှင်ရဲ့ပုံစံခွက်တွေပေါ့နော်တသွေးတသံတမိတ်နော်အဲ့ဒီအောက်ကနေပြီးတော့ကျွန်တော်တို့ကကြီးပြင်းလာခဲ့ကြတယ်ဆိုတော့ကျွန်တော်တို့ကဒီမိုကရေစီစနစ်ကိုကျင့်သုံးပြီဆိုရင်ဝေဖန်ကြံပြုမှုတွေကိုကျွန်တော်တို့ကလက်ခံရမှာဖြစ်ပါတယ်ဒီပေါ်မှာလိုအပ်ချက်တွေအားနည်းချက်တွေရှိရင်ပြန်လည်သုံးသပ်ပြီးတော့အကောင်းဆုံးဖြစ်အောင်ကျွန်တော်တို့ကလှုပ်ဆောင်သွားနိုင်ဖို့ပဲလိုပါတယ်နော်ဆိုတော့လက်တွေ့မှာဆိုတော့ရဲဘော်တွေဒီဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေရောမြေပြင်ကတော်လိုင်းကောင်းဆောင်တွေရောတင်ပြနေရတွေရှိတယ်လိုအပ်နေရတွေရှိတယ်ဆိုတော့အခုကကျွန်တော်တို့ကတော်လိုင်းရေးမှာတစ်နှစ်လည်းပြည့်ကန်နေပြီနော်ဆိုတော့သူတို့တွေ live တက်ပြီးပြောလာတယ်ဆိုကြတဲ့ကကျွန်တော်တင်ပြချင်တာကအရန်ကိုအရေးကြီးတဲ့အကြောင်းအရာတွေရှိလို့ဆိုတာပဲကျွန်တော်ပြောချင်ပါတယ်နော်အရန်ကိုအရေးကြီးတဲ့အကြောင်းအရာတွေရှိလို့ပါနော်ဆိုတော့ဒေါ်လာရေးမှာအချိန်ကအသက်ပါနော်ကျွန်တော်တို့အချိန်နဲ့တပြေးညီလုံနိုင်ဖို့လိုတယ်ဆိုတော့ဒါလေးကိုကျွန်တော်တင်ပြချင်တယ်နော်ဆိုတော့ကကျွန်တော်တို့ခုနကရှေ့မှာတင်ပြခဲ့တယ်ပေါ့နော်ဆိုတော့ NUG ဆိုတာကကျွန်တော်တို့ရဲ့အစိုးရဆိုတော့ government to government လုပ်လို့ရမယ်အပိုင်းနေပေါ့နော်ဒါတွေကိုကျွန်တော်တို့စဉ်းစားရမှာဖြစ်ပါတယ်ဆိုတော့လောလောဆယ်ကျွန်တော်တို့လည်းနားလည်ပါတယ်နိုင်ငံတကာကနော်ထောက်ခံတယ်ဆိုပြီးတော့ပြောတယ်နော်တရားဝင်အသိမှတ်ပြုမှုမှာအားနည်းတယ်ပေါ့နော်ဆိုတော့အဲ့ဒါကိုတွန့်ဆုတ်နေဘာကြောင့်တွန့်ဆုတ်နေသလဲပေါ့နော်ဒါတော့ရှိမယ်ဆိုတော့နိုင်ငံတကာဆိုတာကလေသိတယ်မလားသူကဒီလိုမျိုးပေါ့ဗျာကြားထဲကနေပြီးတော့သူတို့ကစောင့်ကြည့်နေတဲ့အပိုင်းပေါ့ဗျာနော်နိုင်တဲ့ဘက်ကိုရိမ့်မယ်ဆိုတဲ့အပိုင်းပဲဗျသူတို့မှာကပူပလင်းပြောရရင်မှန်တယ်မားတယ်ဆိုတာမရှိဘူးသူတို့ရဲ့အကျိုးစီးပွားထိလာပြီလားအဲ့ကကြရင်တော့သူတို့အမြဲတမ်းမှန်တယ်
ဒါကတော့ရှိတယ်ဒါကကျွန်တော်တို့ကကိုကျိုးစီးပွားကာကွယ်ဝါဒလို့ခေါ်တယ်ဆိုတော့ကျွန်တော်တို့မြန်မာတွေကလည်းမြန်မာကိုကျိုးစီးပွားကိုကျွန်တော်တို့ကကြည့်ရမှာဖြစ်တယ်လေနော်ဆိုတော့ကကျွန်တော်တို့နိုင်ငံရေးနဲ့စစ်ရေးပေါ့နော်ကျွန်တော်တို့တိုက်ကွက်တွေကတော့ဖော်ရမှာပေါ့နော်ဆိုတော့နိုင်ငံရေးဘိုင်းမှာကဥဆောင်ပြီးဖော်နိုင်ဖို့ကကြတော့ဒီနိုင်ငံရေးအဖွဲ့အစည်းပေါ့နော်အဖွဲ့အစည်းဖြစ်တဲ့အစိုးရတည်းဖြစ်တဲ့ NUG ကနိုင်ငံတကာ level မှာပေါ့ဗျာနော်ထိထိရရောက်လေးပို့ပြီးတော့လုတ်ပြနိုင်မှုလိုတာပေါ့နော်ကျွန်တော်တို့ပြည်တွင်းပိုင်းမှာစစ်တိုက်တဲ့အပိုင်းမှာကကျွန်တော်တို့ပြည်သူတွေရောဒေသဆိုင်ရာတပ်ဖွဲ့တွေရောတိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေရောလောက်လာနဲ့ရှိတဲ့အခါကြတော့တိတ်ပြီးတော့အရန်ကြီးပူစရာမလိုဘူးတကယ်ပို့ရလည်းပြောကြကြီးဆိုရင်ဆိုတော့တော်လိုင်းရေးဆိုရမှာကျွန်တော်တို့တကယ်ကူအရန်အေးကြီးတာဆိုလို့ကျွန်တော်အမြင်ဆိုရင်တော့၃ခုလောက်ပဲရှိပါတယ်နော်စစ်ရေးပိုင်းရယ်နိုင်ငံခြားရေးပိုင်းရယ်ဗန္နာရေးပိုင်းရယ်ပေါ့နော်အဲ့ဒါ၃ခုလောက်ပဲရှိပါတယ်ဆိုတော့နိုင်ငံခြားရေးဆိုတာကကျွန်တော်ပေါင်းပြောလိုက်တာပေါ့ဆိုတော့နိုင်ငံတကာဆက်ဆံရေးနဲ့နိုင်ငံခြားရေးကတော့တူပါပဲဗျနော်နာမည်ဘယ်လိုပဲခွဲတာပေါ့ဒါကိုယ်တိုင်းပြည်မှာကိုခွဲထားလို့ရပါတယ်ဆိုတော့ဒီနိုင်ငံခြားရေးဖြစ်ဖြစ်နိုင်ငံတကာဆက်ဆံရေးဖြစ်ဖြစ်နော်ဒီနိုင်ငံတကာ level မှာကိုက political offensive ပေါ့ဗျာနော်အဲ့ဒါကိုလုံနိုင်ဖို့လိုတယ်ပြက်သားရေးတတိရှိနဲ့လုံနိုင်ဖို့လိုတယ်နောက်ကျွန်တော်တို့ကလောလောဆယ်ဗျာနော်ပလိန်အလူခံထားရတဲ့အစိုးရဆိုတော့ကျွန်တော်နားလည်ပါတယ်ကိုရီမျက်နှာအောက်ချမှာတွေအများကြီးရှိတယ်နော်နောက်တစ်ခါကျတော့အများကြီးပေးဆက်နေရတယ်ရှိတယ်ဒါကိုကျွန်တော်တို့နားလည်တယ်ဒီပေါ်မှာကျွန်တော်တို့အပြစ်မတင်ဘူးနော်တော့ကျွန်တော်တို့ကအကြံပြုခြင်းဖြစ်တယ်အကြံပြုခြင်းဖြစ်တယ်ဆိုတာကကျွန်တော်တို့တိုင်းပြည်ကောင်းကျိုးအတွက်အကြံပြုခြင်းသာလျှင်ဖြစ်ပါတယ်နော်ဆိုတော့ NUG အနေနဲ့ကကျွန်တော်တို့တကယ်ကိုနိုင်ငံတကာမှာနော် internationally ပေါ့ဗျာနော် political offensive ပေါ့များလေးလုပ်ပေးနိုင်ဖို့လိုတယ်လုပ်ပေးနိုင်ဖို့ဆိုတာသက်ဆိုင်ရာတိုင်းပြည်အသီးသီးမှာဗျာနော်လုံနိုင်ကြဖို့လိုတယ်နော်ကျွန်တော်ကတင်ပြခြင်းနဲ့နောက်တစ်ခါကျတော့အခုအာသာချက်တွေကကျွန်တော်တို့နော်ဟိုဒီ technology ကအများကြီးတိုးတက်လာပြီဖြစ်တဲ့အတွက်နော်ကျွန်တော်တို့ဒီ online ကနေလုပ်လို့ရတယ်လေအများကြီးရှိတယ်နောက်တစ်ချက်ကျွန်တော်တို့ရဲ့အာသာချက်ကနော်ကျွန်တော်တို့ပြည်သူတွေကိုသူတို့ကထောက်ခံပြီးသားဆိုတော့ဒီနိုင်ငံတကာထိုးစစ်ပေါ့ဗျာနော်နိုင်ငံရေးကထိုးစစ်ပေါ့ဒါကိုလောက်လာနဲ့တကယ်ကိုလုံနိုင်မှုလိုတယ်နော်အဲ့ဒါလေးကျွန်တော်တင်ပြချင်တာငွေကြေးပိုင်းမှာပြည်သူတွေကလောလောဆယ်အဓိကပေါ့နော်ပံ့ပိုးကူညီနေတယ်ဆိုတော့နိုင်ငံတကာကမြန်မာတွေတကယ်ကိုအားရစရာကောင်းတယ်အကုန်လုံးကနောက်ပြည်တွင်းကလည်းကူညီနေကြတယ်နော်ပြည်တွင်းကကူညီတာကပို့ပြီးတော့ခက်ခဲပါတယ်တော့ပြည်တွင်းကလည်းရအောင်ကူညီနေကြတယ်နှီးပေါင်းစုံနဲ့ကူညီနေကြပါတယ်နော်ဆိုတော့ပြည်သူကကူညီနေတယ်နော်တော့စစ်ပွဲကြီးတစ်ခုကိုလောက်လာတိုက်ဖို့လက်နက်ကောင်းတွေရဖို့ဆိုတာကကျွန်တော်နိုင်ငံတကာရှီကနေကျွန်တော်တို့ငွေကြေးဖြစ်ဖြစ်လက်နက်ဖြစ်ဖြစ်ပေါ့နော်အဓိကရဖို့လိုတယ်ဆိုတော့ကျွန်တော်တို့လက်နက်ရဖို့ဆိုရင်ဗျာဒီထိုင်းတို့အိန္ဒိယတို့ဘက်ကကျွန်တော်တို့ကအားကိုးရမှာပေါ့နော်အားကိုးရမှာဆိုတော့ကျွန်တော်တို့ပြောလို့ကတောင်ကဘယ်လွယ်မလဲဗျာနော်အမေရိကန်ပြောပြီးမှရမှာနော်ဆိုတော့အမေရိကန်ကကျွန်တော်တို့တော်တော်လေးပေါ့နော်ဒီအနောက်နိုင်ငံကြီးတွေပေါ့တော်တော်လေးကိုကျွန်တော်တို့ဖိအားပေးနိုင်မှုလိုပါတယ်နော်ကျွန်တော်တို့အမြဲတမ်းကိုနေ့စဉ်ဆက်သွယ်ပြီးတော့အမြဲတမ်းကိုလုံနေနိုင်မှုလိုတယ်ဒီကြားထဲမှာဂျပန်လိုပေါ့ဗျာစီးပွားရေးပဲဦးစားပေးတဲ့တိုင်းပြည်တွေနော်မာလာတို့စစ်ကောင်စီလက်ထက်ကိုပတ်စံမရအောင်နော်အဲ့လိုမျိုးဖိအားပေးတဲ့ဟာတွေကိုအဲ့ဒါမျိုးတွေကနိုင်ငံတကာ level မှာကျွန်တော် NUG အစိုးရကနော်ဒါဥဆောင်ပြီးတော့လုံနိုင်ဖို့လိုတယ်ဆိုတော့ကျွန်တော်တို့တောင်အာဖရိကမှာအဖြူအမဲကိစ္စတွေဖြစ်တဲ့အခါမှာတကမ္ဘာလုံးမှာရှိတဲ့အမဲတွေနဲ့အမဲကိုအားပေးထောက်ခံသူတွေက
ဒီလိုပဲကျွန်တော်တို့ American ဆို American ကုလသမဂ္ဂဆိုကုလသမဂ္ဂနော်ကျွန်တော်တို့ဝိုင်းပြီးထောက်ခံတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ကသတိထားမှာကဒါဒီမြန်မာအရေးနော် cost ပေါ့နော်မြန်မာ cost တစ်ခုပေါ့ဆိုတော့အဲ့ဒီဥတီချက်ကိုကျွန်တော်တို့ကပျောက်သွားလို့မရနော်မြန်မာ cost ဖြစ်တယ်အရာရာဘယ်ကိစ္စမဆိုကျွန်တော်တို့ပြောမယ်ဆိုရင်ဒါဒီမြန်မာအရေးဖြစ်တယ်နော်ကျွန်တော်တို့မြန်မာပြည်နော် Federal Democracy ဘတ်တော်သားတွေကိုထောက်ခံဖို့လူတယ်ဒီအစိုးရကိုထောက်ခံဖို့လူတယ်နိုင်ငံတကာ level မှာတင်ရင်ကျွန်တော်တို့ကဒီလိုတင်ဖို့လူတယ်နော်ဆိုတော့ကျွန်တော်တို့ဒီ institution နဲ့သွားမှာဖြစ်တယ်ဒါလေးကိုကျွန်တော်တင်ပြချင်တယ်နော်ဆိုတော့ဒါကတော့ကျွန်တော်တို့ဒီ energy ကခေါင်းဆောင်နေကျွန်တော်တို့ဒါကကောင်းသောဝေဖန်ကြံပြုမှုပါဒါကိုကျွန်တော်တင်ပြချင်တယ်နောက်တစ်ခုကကျွန်တော်တို့ပေါ့ဗျာအခုကိုကတော့အစိုးရဖွဲ့ပြီးပြီเนาะအစိုးရဆိုတာတော့ဖွဲ့ပြီးသွားပြီเนาะဖွဲ့ပြီးသွားလို့ကိုကူနောက်ွယ်မှာအတိမတ်ပြုအောင်စ조사တာကျွန်တော်တို့သိပါတယ်เนาะသိပါတယ်နောက်တစ်ခုကကျွန်တော်တို့က proactive ပေါ့ဗျာကိုကရှစ်တလန်းဦးပြီးတော့စဉ်းစားတဲ့ပုံစံလေးတွေအဲ့ဒါကိုလည်းကျွန်တော်စဉ်းစားစီချင်တယ်เนาะစဉ်းစားစီချင်တယ်ဆိုတာကကျွန်တော်တို့ဗျာဒီအမေရိကန်လွတ်လပ်ရေးတိုက်ပွဲလုပ်တဲ့အချိန်မှာနော်သူတို့လွတ်လပ်ရေးကိုကြီးညာလိုက်တယ်နော်အဲ့ဒါတခုကိုကျွန်တော်ပြန်ပြီးတော့စဉ်းစားစီချင်တယ်နော်အပြစ်ပြန်လန်းသုံးသက်ပါနော်ပြည်သူတွေရောအားလုံးအောင်တင့်တော်တယ်ထင်ကျွန်တော်တို့ဒီခြေလမ်းတွေကိုကျွန်တော်တို့လှမ်းနိုင်ဖို့လိုပါတယ်နော်တကယ်လို့ကျွန်တော်တို့ကကြီးညာလိုက်ပြီဆိုရင်သူတို့လည်းအတိမတ်ပြုလာဖို့လမ်းပွင့်သွားမလားကျွန်တော်တို့ကခြေတလန်းဥမလားဒါလေးကိုစဉ်းစားစီချင်ပါတယ်နော်ကျွန်တော်တို့မြန်မာပြည်အင်္ဂလိပ်ရှိကလွတ်လပ်ရေးယူတာကတမျိုးဗျနော်ကျွန်တော်တို့တိုက်တယ်တိုက်ပြီးတဲ့နောက်ပိုင်းမှာအင်္ဂလိပ်ကပြန်ဝင်လာတယ်နောက်ပိုင်းကျတော့ကျွန်တော်တို့စကားနဲ့ပြောလို့ရတဲ့အနေအထားကိုနော်သူတို့ကလည်းဂတိတီးတယ်နော်ဂတိတီးတဲ့လူမျိုးဖြစ်တယ်ဆိုတော့လုတ်ပေးတယ်နော်ဒါပေမဲ့အခုကျွန်တော်တို့အနေအထားကတမျိုးဖြစ်နေရဆိုတော့ကျွန်တော်တို့ကမင်းအောင်လိုင်လို့ရှိကကျွန်တော်တို့တိုက်ယူရမှာလीနော်ဒီလိုအနေထားမယ်နိုင်ငံတကာကိုလည်းကျွန်တော်တို့ကတသိချာပွင့်လင်းမယ်ငါတို့လွတ်လပ်ရေးကြီးညာတဲ့ကွာဆိုပြီးတော့တတိရှိလုံရဲမလားလုံနိုင်မလားဒါကိုလည်းစဉ်းစားစီချင်တယ်နော်အဲ့ဒါလေးကိုလည်းကျွန်တော်တင်ပြချင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကထိုင်ဆောင်နေမဲ့အစားတခါကြလို့ရှိရင်တတိရှိရေးဝုံမှာဗျာနော်လှုပ်เสียရှိတယ်လှုပ်ပလိုက်တာတွေလည်းကောင်းပါတယ်ဆိုတော့ကျွန်တော်တို့တခင်အောင်စန်းတို့လက်ထက်ကတခင်အောင်စန်းတို့ကကျွန်တော်လူငယ်တွေကိုနော်ဆိုတော့ကြီးလာငယ်တာကိုကျွန်တော်အသက်ကိုခွဲခြားပြီးပြောတာမဟုတ်ပါဘူးဒါပေမဲ့သူတို့ခေတ်ကတော့လူငယ်တွေဆိုတော့တခင်အောင်စန်းကလည်းလှုပ်ရင်သူကပြက်သားလှုပ်တယ်လीနော်လှုပ်တယ်ဆိုတော့ကျွန်တော်တို့သူ့ရဲ့အမျိုးတွေကိုယ်တိုင်ကအဲ့တုန်းကတခင်အောင်စန်းကိုမပေါင်းရဲကြပါဘူးနော်ဆိုတော့တခင်အောင်စန်းရဲ့အမျိုးတွေကိုယ်တိုင်ကတခင်အောင်စန်းရဲ့ပြက်သားလုံးမှုကိုအဲ့ဒီချိန်ကဘာပြောလဲဆိုတော့အောင်စန်းကတစောက်ကန်းနဲ့ထောင်နှခမ်းကိုရှောက်နေတာဆိုပြီးတော့ပြောခဲ့ပါတယ်ဆိုတော့ကျွန်တော်တို့ခေါင်းဆောင်တွေကျွန်တော်တို့အခြေအနေအရနော်လှုပ်เสียရှိတာကိုကျွန်တော်တို့ကပုပ်ပွင့်လင်းလင်းပြက်သားနဲ့အချိန်နဲ့တပြေးညီလုံနိုင်ဖို့တော့လိုပါတယ်ဆိုတော့ဒီဘက်လက်နဲ့ရဖို့ဆိုတာကဟုတ်တယ်ကျွန်တော်ဈေးထဲမှာကစွန်းရွက်ဝယ်တယ်လို့မလွယ်ဘူးမှန်တယ်နော်ပတ်စံလို့တဲ့ဆိုတာလည်းမှန်တယ်အဲ့မှာကျွန်တော်တို့ဗန္ဒာရေးချောင်းခုပါလာပြီနော်ကျွန်တော်ဆက်ပြီးတင်ပြခြင်းတယ်ဆိုတော့ကျွန်တော်တို့ကဒါဒီတော်လိုင်းရေးကာလာဖြစ်တယ်တော်လိုင်းရေးအစိုးရဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့ဥတီချက်နဲ့လားရတယ်လောက်ဆောင်မှုတွေအားလုံးကဒီတော်လိုင်းရေးကြီးအောင်မြင်ဖို့ကိုပဲကျွန်တော်တို့ကအဓိကသွားရမှာဖြစ်ပါတယ်နော်ဆိုတော့လောလောဆယ်ကျွန်တော်တို့တော်လိုင်းရေးအောင်မြင်ဖို့ကဘာလို့နေလဲဆိုတော့ငွေချေးနဲ့လက်နက်ပဲလိုရတယ်နော်ဆိုတော့ပထမဆုံးအခြေခံအကျဆုံးကတော့လက်နက်ပေါ့ဗျာနော်
နောက်တစ်ခုကတော့ငွေကြေးပေါ့ဗျာနော်ဆိုတော့လက်နဲ့ရအောင်ကျွန်တော်တို့ကလုပ်ပေးနိုင်မှုအပိုင်းပေါ့နော်အဲ့ဒါကိုကျွန်တော်တို့ကအချိန်နဲ့တပြေးညီကျွန်တော်တို့စူးစမ်းပေးနိုင်မှုလိုတယ်ဆိုတော့လက်နက်ကမရတော့ဘူးမရနိုင်သေးဘူးဆိုရင်တော့မြေပြင်မှာတိုက်ပွဲဝင်နေရတဲ့ရဲဘော်တွေကတော့ပြောလာမှာပဲသူတို့လည်းအချိန်တိုင်းတာတစ်ခုထိစောင့်ခဲ့ပြီးပြီနောက်သူတို့ကိုယ်တိုင်လည်းပြည်သူကနေပြီးတော့ NUG အစိုးရကိုပုံအောပြီးတော့ငွေကြေးရထောက်ပံ့ထားတာတွေတွေ့တဲ့အခါမှာသူတို့မေးလာမှာပဲဒါကတော့သဘာဝကျပါတယ်နော်ဆိုတော့သဘာဝကျတယ်ဆိုတော့ကိုယ့်ဘက်ကနော်ပြောလို့ရတဲ့အပိုင်းကိုပြောပြလိုက်ရင်တော့ရပါတယ်ဘယ်အဖွဲ့ကတော့ဘလို့ပေးလိုက်တယ်ဘယ်အဖွဲ့ကတော့ဘလို့ပေးလဲအရေအတွက်လောက်ကဏ္ဍလောက်ပြောလိုက်လို့ရှိရင်အဖွဲ့တိုင်းကလည်းခြေနဲ့တယ်နော်ပြည်သူလည်းစိတ်နှလုံးငြိမ်းချမ်းတယ်ပေါ့နော်ဒီလို information မျိုးကတော့လျှို့ဝှက်ထားစရာတော့တိတ်မလိုပါဘူးနော်ဒီလိုပဲကျွန်တော်တို့ပြောနေကြတာပဲဆိုတော့လေနော်ဆိုတော့နောက်တစ်ခုကဗျာကျွန်တော်တို့မြန်မာစကားမှာရှိတယ်လीနော်ဗဒယ်များမှန်ရင်နုံမနစ်ဘူးရွှေမှန်ရင်လည်းငရဲမိနဲ့အစားခံနိုင်တယ်နော်ဒါမြန်မာစကားမှာရှိပါတယ်ဆိုတော့ကဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဟွာပေါ့နော်ပွင့်လင်းမြင်သာမှုရှိနဲ့ကျွန်တော်တို့ပြောပြလို့ရတယ်ရှိတယ်ပြောပြတဲ့တယ်လို့လည်းကျွန်တော်ထင်တယ်နော်ဆိုတော့နောက်တစ်ခုကျွန်တော်တို့အခုလောလောဆယ်အဲ့လိုမျိုးပေါ့နော် live တွေနဲ့တက်လာပြီးတော့ရင်ဖွင့်လာတဲ့ဟာကိုကျွန်တော်တို့ကကြိုဆိုရမယ်ဒါအပြင်ကိုဘာကြောင့်အခု live တွေနဲ့ကိုတက်ပြောရတယ်လေဆိုတော့တချို့အကြောင်းအရာတွေကပြည်သူပါတိမဖြစ်မယ်ဆိုတဲ့အကြောင်းအရာတွေရှိတယ်နော်ပြည်သူကိုအသိပေးမှရမယ်ဟာတွေရှိတယ်ဆိုတော့နောက်ဆုံးတစ်နေ့ကျတော့ပြည်သူကဥဆောင်မှာဟုတ်တယ်လေနော်နောက်ပြည်သူသားအမိပြည်သူသားအဖဆိုတော့ပြည်သူကသိဖို့လိုတယ်ဆိုတော့အထူးသဖြင့်ပြည်တွင်းမှာပြည်သူတွေမသိလို့ရှိရင်ပြည်သူတွေကစိတ်ချနေမှာလေနော်ဆိုတော့လက်ရှိမြေပြင်အနေအထားကိုမသိတဲ့အခါမှာပြည်သူကတွက်ဆတဲ့နေရာမှာ calculation ကနည်းနည်း error ဖြစ်နိုင်တယ်ဆိုတော့ဒါကြောင့်မလို့ပြည်သူကသိတဲ့အခါမှာဒီတော်လိုင်းကောင်းဆောင်တွေကဒါတင်ပြလာတယ်ကောင်းပါတယ်ကြိုးစုပါတယ်ဆိုတော့နောက်တစ်ချက်ကနော်ဟိုဘာကြောင့်ဒီကနေတက်ပြောရတယ်လဲဆိုတော့ကျွန်တော်စဉ်းစားကြည့်တာပေါ့နော်ကျွန်တော်တို့ဆက်သွယ်ရေး channel တွေပေါ့ဗျာနော်ဆက်သွယ်ရေးလမ်းကြောင်းတွေပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့လိုအပ်ချက်တွေရှိလို့လားဆိုတော့ကျွန်တော်တို့စဉ်းစားစရာရှိတယ်နော်လိုအပ်ချက်တွေရှိနိုင်တယ်ဆိုတော့အဲ့ဒီဆက်သွယ်ရေးကျွန်တော်တို့နီးလန်းနေပေါ့ဗျာဖွင့်ပေးထားဖို့လိုတယ်နော်ဖွင့်ပေးထားလို့ရှိရင်ကျွန်တော်တို့အရင်ဆုံးဗဇက်နဲ့ကိုယ့်အချင်းချင်းနောက်ွယ်ကပြောကြမှာပါနော်နောက်ဆုံးကျရင်မခံနိုင်တော့ live ကနေလည်းပြောရင်လည်းပြောမှာပေါ့လေနော်ဒါကတော့လူတဦးချင်းလွတ်လပ်တော့အခွင့်အရေးပဲပေါ့နော်ဆိုတော့ဒီကျွန်တော်တို့အစိုးရဖြစ်ဖြစ်ဥဆောင်ဖွဲ့စည်းတွေဖြစ်ဖြစ်ကျွန်တော်တို့ဆက်သွယ်ရလွယ်ကူဖို့လိုတယ်ဒါကျွန်တော်ရှေ့ဒီမှာလည်းကျွန်တော်တင်ပြခဲ့ပါတယ်လွန်ခဲ့တဲ့2လ3လလောက်ခရေကဒါကိုကျွန်တော်တောက်လျှောက်ဆက်သွယ်ရလွယ်ကူဖို့လိုတယ်ဆက်သွယ်လို့ရဖို့လိုတယ်နော်လွယ်ကူဖို့တခုတည်းမဟုတ်ဘူးရဖို့ပါလိုတယ်ဆက်သွယ်လို့လည်းမရဘူးဆိုရင်နော်တောက်လျှောက်ကိုဆက်သွယ်မှု area ပြင်ပကိုရောက်နေတယ်ဆိုရင်တော့ပြည်သူကိုသိစေချင်ရင်ဥဆောင်ဖွဲ့စည်းတွေကိုသိစေချင်ရင်တော့ဒီလိုပဲပြောကြတာပေါ့လေနော်ဆိုတော့ကကျွန်တော်ခုနစကားကိုပြန်ကောက်အောင်လို့ရှိရင်နိုင်ငံတကာ level မှာနော်ခုနကနိုင်ငံခြားရေးပဲဖြစ်ဖြစ်နော်ကုလသမဂ္ဂပဲဖြစ်ဖြစ်နော်နောက်တစ်ခါကျတော့ကျွန်တော်တို့နိုင်ငံတကာဆက်ဆံရေးပဲဖြစ်ဖြစ်အဲ့သုံးခုကပေါင်းထားလို့ရပါတယ်နော်သုံးခုကပေါင်းထားလို့ရပါတယ်ဘာလို့ဆိုတော့နိုင်ငံတကာနဲ့ဆက်ဆံတဲ့ရုပ်ပြတွေဖြစ်တယ်လို့နော်ပေါင်းထားလို့ရပါတယ်ဆိုတော့ဒါတွေကကျွန်တော်တို့နိုင်ငံတကာမှာတကယ်ကိုနော် lobby တွေလုပ်နေကြမယ်ဆိုတော့ကျွန်တော်ယုံတယ်ဒီထက်ပို့ပြီးတော့ခြေလမ်းသွတ်နဲ့ကျွန်တော်တို့လုတ်ကြဖို့လုံတိုင်ကြဖို့ပေါ့နော်ကံကောင်းလာဖို့ပေါ့ဗျာကျွန်တော်ဒီလိုပဲပြောပါမယ်နော်ဆိုတော့ကိုကိုအဲ့လိုမျိုးအတိမတ်ပြုဖို့ရဖို့ကိုကတကယ်ကိုတတ်တိရှိရှိနဲ့ပဲငါတို့လွတ်လပ်ရေးကျင်ညာတယ်ကွာဆိုပြီးတော့လုံမလားဒါလေးကိုလည်းကျွန်တော်တို့စဉ်းစားဖို့လိုတယ်နော်စဉ်းစားပါဘာကြောင့်လဲဆိုအဲ့လိုဆိုလို့ရှိရင်ကျ
ကျွန်တော်ဗဇက်ကနေပဲတစ်ချိန်လုံးနော်ချုံမိုင်ကနေတဲ့နိုင်ငံတကာနိုင်ငံတွေတတိရှိရှိနဲ့ကိုကကျင်ညာလိုက်ပြီငါတို့လွတ်လပ်ရေးကျင်ညာတယ်ဟေ့ငါတို့အတိမပြုပါဟဲ့လို့ပြောလိုက်လို့ရှိရင်တို့လက်တွေ့ပြောလာရဲမလားပြောလာမလားဒါကတော့ဗျာကျွန်တော်တို့ risk တော့ရှိတယ်နော် risk ဆိုတာကရှုံးစရာတော့မရှိဘူးဘာကြောင့်လဲဆိုတော့ကိုယ့်ကိုအတိမပြုလာသမျှဒီကိုယ့်အတွက်အမျက်ကြီးပဲမပြုဘူးဆိုရင်လေငကိုအတိုင်းပဲဗျနော်ရှုံးသွားတာမရှိဘူးဆိုတော့ဒီနေ့အမေကျွန်တော်မြန်မာပြည်ရဲ့သမိုင်းကြောင်းနဲ့မြန်မာပြည်နိုင်ငံရေးကိုမြန်မာတွေအသိဆုံးပဲမလို့ကိုယ့်မြန်မာတွေပြည်သူတွေနော်ကိုယ်တိုင်စဉ်းစားပြီးတော့နော်ခေါင်းဆောင်တွေဆိုရင်လဲမြန်မာတွေကိုယ်တိုင်စဉ်းစားပြီးတော့တိုင်းသားပေါင်းစုံပေါ့နော်စဉ်းစားပြီးတော့ပြက်ပြက်သားသားနဲ့လှုပ်တဲ့ဆင်တော့လှုပ်စေခြင်းနဲ့ဒါလေးကိုလည်းကျွန်တော်အကြံပြုခြင်းတယ်နော်ဒါကသိအရေးကြီးပါတယ်ဆိုတော့နောက်တစ်ချက်ကနော်ကျွန်တော်တို့အခုဖြစ်နေတဲ့တိုက်ပွဲတွေပေါ့ဗျာနော်ဆိုတော့တချို့ထဲထဲဝင်မပါသေးတဲ့အဖွဲ့တွေရှိတယ်နော်ကျွန်တော်တို့တွေပါလာစေခြင်းပါတယ်နော်ပါလာစေခြင်းပါတယ်မပါလာသေးတဲ့အခါမှာကျွန်တော်တို့အနေနဲ့ကနားလည်ပါတယ်နားလည်မှုပေးလို့ရပါတယ်တိုးတော်လေပါလာစေခြင်းပါတယ်နော်တပြိုင်နဲ့အခုလောလောဆယ်ဆိုရင်ကျွန်တော်တို့တိုင်းသားဘောင်းစုံပေါ့ဗျာနော်လူမျိုးဘောင်းစုံဘာသာဘောင်းစုံတကယ်ကိုစွစွစီစီညီညီညွတ်ညွတ်နဲ့တကယ်ကိုတိုက်နေတဲ့အချိန်ပဲတကယ်ကိုအချိန်ခါကောင်းပါကျွန်တော်တို့ဗျိုက်တူတိုးလို့ရှိရင်ရွေ့နိုင်ပါတယ်နော်ဆိုတော့ဒါကြောင့်မလို့ကျွန်တော်တို့တွေဗျိုက်တူတပြိုင်နဲ့ဝိုင်းတွင်းရင်တော့နော်မြင်မြန်ရွေ့မှာပါနော်ဆိုတော့တချို့တိုင်းသားလက်နက်ကိုင်ဖွဲ့တွေဝင်ပါပေးသေးတာတွေရှိတယ်တရားဝင်ပေါ့နော်ပေါ်ပေါ်တင်နော်ပေါ်ပေါ်တင်နော်အဲ့ဒါတွေကျွန်တော်တို့ပါလာစေခြင်းတယ်နော်ပါလာစေခြင်းတယ်လက်နဲ့လူတာကိုတိတ်တဆိတ်သိအောင်ပြောရမှာတဲ့ကျွန်တော်အဲ့ဒါကရှေ့မှာတင်ပြခဲ့ပါတယ်နော်တင်ပြခဲ့ပါတယ်ဆိုတော့ဒါတွေကကျွန်တော်တို့နောက်ွယ်မှာအကြောင်းတရားတွေအများကြီးရှိပါတယ်နော်အဲ့ဒါတွေအများကြီးရှိပါတယ်နော်အများကြီးရှိပါတယ်နော်ဆိုတော့အကြောင်းတရားတွေများစွာရှိလို့ဒီကျွန်တော်တို့မြေပြင်ကခေါင်းဆောင်တွေက online ကနေပြီးတက်ပြောရတဲ့အနေအထားတွေဖြစ်ပါတယ်နော်ဆိုတော့အဲ့ဒါလေးကိုကျွန်တော်တင်ပြခြင်းတယ်နောက်ကျွန်တော်တို့အခုပေါ့ဗျာနော်ကျန်တဲ့တိုင်းသားလက်နက်ကိုင်ဖွဲ့တွေကျွန်တော်တို့တကယ်ကိုပါလာစေခြင်းပါတယ်ဗျနော်ဆိုတော့ဒီချိန်မှာကျွန်တော်တို့အချင်းချင်းပေါ့ဗျာနားလည်မှုတွေတိဆောက်ပြီးတော့နော်နားလည်မှုတွေတိဆောက်ပြီးတော့ကျွန်တော်တို့သဘောထားကြီးကြီးနဲ့ပူးပေါင်းဆောင်ရွက်ရမှာပါနော်ပြည်သူတွေထောက်ပြရပြီး NUG လက်ခံသိရှိစေချင်ပါတယ်တဲ့ကျွန်တော်တို့သိမယ်လို့ယုံကြည်ပါတယ်မျှော်လင့်ပါတယ်နော်ဆိုတော့သိစေချင်ပါတယ်အားလုံးကလည်းနော်ဆိုတော့တချို့ဟာတွေနော်တချို့ဟာတွေကတချို့တိုင်းသားလက်နက်ကိုင်အဖွဲ့တွေကျွန်တော်တို့ဖိတ်ခေါ်ချင်ပါတယ်ဒီအချိန်မှာကျွန်တော်တို့ဝိုင်းပြီးတော့ရန်သူကိုဗျာနော်ဘုံရန်သူကိုကျွန်တော်တို့တိုက်ကြရအောင်နော်အဲ့ဒါလေးကိုကျွန်တော်တို့တင်ပြချင်ပါတယ်နော်တင်ပြချင်ပါတယ်နောက်ကျွန်တော်တို့ရန်သူတွေကိုတိုက်တဲ့နေရာမှာနော်လောလောဆယ်ဗျာကိုဒေတာမထိသေးဘူးဆိုတဲ့ဟာပေါ့နော်အဲ့ဒီအယူဆမျိုးကကျွန်တော်တို့အနေနဲ့ကပြန်သုံးသပ်စေချင်တယ်လीနော်ဆိုတော့ဒေတာတစ်ခုပဲဖြစ်ဖြစ်အဖွဲ့အစည်းတစ်ခုပဲဖြစ်ဖြစ်နော်မျိုးတစ်မျိုးပဲဖြစ်ဖြစ်ရန်သူကနော်သွေးခွဲမယ်နော် divide and conquer ပေါ့နော်အဲ့ဒါလုပ်မယ်တိုက်ခိုက်မယ်ပေါ့အဲ့ဒါတွေရှိတယ်နောက်တစ်ချက်ကသူကအကုန်လုံးစုပြီးတော့တိုက်လို့ရှိရင်သူတို့ကရှုံးမယ်ဆိုတာသူတို့သိတယ်လေဆိုတော့အခုအင်အားစုတွေလည်းသူရှုံးနေတယ်ဆိုတော့ကြံတဲ့အဖွဲ့အစည်းတွေမပါလာအောင်တော့သူတို့ကလိုက်ပြီးတော့ညီးပေါင်းစုံနဲ့နော်သူတို့လိုက်ပြီးတော့ချွေးသိပ်တာတွေနော်ဘောမတာတွေလုပ်မယ်လीနော်ဆိုတော့ကျွန်တော်တို့တွေဗျာဒီအချိန်မှာဒီချိန်လောက်ကောင်းတာမရှိပါဘူးနော်ဒီအချိန်မှာကျွန်တော်တို့တပြိုင်တည်းဝိုင်းပြီးတော့ယုံကြရအောင်ပါနော်အထူးသဖြင့်ဆိုရင်ကျွန်တော်တို့ဒီရခိုင်ပြည်နယ်ဘက်နော်ကျွန်တော်တို့အတိတ်မှာမှားခဲ့တာတွေရှိမယ်ဒါကိုလည်းကျွန်တော်တို့တွေကတာဝန်ယူမှုတာဝန်ခံမှုရှိရမယ်ဒါကိုကျွန်တော်တို့လက်ခံရမယ်နော်မှားခဲ့တာတွေရှိတယ်ဒါကိုလက်ခံရမယ်နောက်တစ်ခုက
နောက်ရှမ်းပြည်နယ်ဘက်ပေါ့ဗျာနော်ရှမ်းပြည်နယ်ဘက်မှာဆိုလို့ရှိရင်လေတကယ်ကိုလက်နက်ကင်ဖွဲ့တွေရှိတယ်နော်ကျွန်တော်အနေနဲ့တင်ပြချင်တာကကိုယ့်အချင်းချင်းပြောင်းလဲရမယ်အချိန်မဟုတ်ပါဘူးနော်ကိုယ့်အချင်းချင်းပြောင်းလဲရမယ်အချိန်မဟုတ်ပါဘူးရန်သူကိုတိုက်ရမယ်အချိန်ပါဒါကြောင့်မလို့ရှမ်းလက်နက်ကင်ဖွဲ့ကြီးတွေတကယ်ကိုဗျာလောက်လာနဲ့ရှိပါတယ်အထင်ကြီးကြီးတွေပါနော်ရန်သူကိုကျွန်တော်တို့တိုက်ရမယ်အချိန်ပါနော်နောက်တစ်ခါကျတော့ကျွန်တော်တို့ဝတက်ဖွဲ့ပေါ့ဗျာနော်ဝတက်ဖွဲ့ကျွန်တော်တို့ထဲဝထိရောက်ပါလာစေချင်ပါတယ်နော်စေရေးကရေးကြည့်ပါတယ်တဲ့ကျန်တာခဏပေးပယ်ထားပြီးစေရေးဦးစားပေးစေချင်ပါတယ်တဲ့မှန်ပါတယ်ဗျနော်ဟုတ်ကဲ့မှန်ပါတယ်ကျွန်တော်တို့ကစေရေးကိုပဲပထမဦးစားပေးသွားကြရမှာပါနော်ကျန်တာတွေကတကယ်ကိုပါလာမှာပါနော်ကျွန်တော်ဒီဒေါ်လာရေးကြီးအောင်မှဖြစ်မှာဖြစ်ပါတယ်နော်ဒါကြောင့်မလို့ကျွန်တော်တို့အေအေကိုလည်းဖိတ်ခေါ်ပါတယ်နော်ပါလာစီချင်ပါတယ်နော်ရှယ်လနဲ့ကိုင်တက်ဖွဲ့တွေပါလာစီချင်ပါတယ်ဝတ်တက်ဖွဲ့ပါလာစီချင်ပါတယ်နော်နောက်မွန်ဂောပဲပေါ့ဗျာနော်အတိတ်မှာအစိုးရဆက်မှာနော်မှားခဲ့တာတွေရှိတယ်ဒါကိုကျွန်တော်တို့လက်ခံနေတော့အနာဂတ်မှာနော်ကျွန်တော်တို့တွေအကောင်းဆုံးဖြစ်ဖို့လို့အတွက်ပြစ္ဆုတ်ပံမှာနော်ပြစ္ဆုတ်ပံမှာကျွန်တော်တို့အကောင်းဆုံးယုံကြည်မှုတွေတိဆောက်ပြီးတော့တိုက်ပွဲဝင်သွားကြရအောင်ပါနော်ကျွန်တော်တို့တွေလှုပ်ရှားရှိတာတွေတွဲပြီးလှုပ်ကြရအောင်ပါနော်နောက်တစ်ခါကျတော့ကင်ဒေသဘက်မှာဆိုရင်လေ DKBA တို့နော် BGF တို့ပြန်စဉ်းစားပါဗျနော်အထူးသဖြင့်ကိုတိုင်းသားတွေအချင်းချင်းကိုနော်ပြန်တက်နေရတဲ့ကိစ္စတွေစဉ်းစားပါရင်နာဖို့ကောင်းပါတယ်နော်ခင်ညွန့်ကလုတ်ခဲ့လိုက်တာနော်ခင်ညွန့်ကလုတ်ခဲ့လိုက်တာကျွန်တော်တို့ကရင်မှာဆိုရင်တကယ်ကိုအင်အားစုကြီးတွေပါနော်ကွဲသွားတယ်ပေါ့နော်ဒီ KNU ဒီ KBA ပေါ့ဗျာနောက်ဆုံးတော့ဒီ BGF အထိဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးဖြစ်သွားတယ်ဆိုတော့ကရင်တိုင်းသားကောင်းဆောင်တွေလည်းပြန်စဉ်းစားပါဗျာနော်ပြန်စဉ်းစားပါမင်းအောင်လိုင်တို့ဒီအစစ်အာဏာရှင်တွေကနော်စစ်အာဏာရှင်တွေကဘဒု့မှအလွတ်ပေးမှာမဟုတ်ဘူးဗျာနော်ပြီးရင်ကိုယ့်အလှည့်ရောက်လာမှာတွက်ကြည့်ဗျဟုတ်ပြီလောလောဆယ်ကျွန်တော်တို့မြေပြန့်ဒေသဖြစ်ဖြစ်နော်နောက်ကရင်ဒေသဖြစ်ဖြစ်ကချင်ဒေသဖြစ်ဖြစ်စစ်ဦးလက်နေလို့ကိုယ့်ဘက်ကိုဟုတ်တယ်လောလောဆယ်တော့မရောက်လာသေးဘူးဒါပေမဲ့တစ်ချိန်ကျရင်တော့ရောက်လာမှာပဲဒီစကားကရန်ကုန်နဲ့မန္တလေးလည်းပါတယ်နော်နေပြည်တော်လည်းပါပါတယ်ဆိုတော့လောလောဆယ်ကိုယ့်ရှိကိုမရောက်လာသေးဘူးဆိုပြီးတော့နော်ကျွန်တော်တို့ကပေါ့သေးကျွန်တော်တို့ထားလို့မရပါဘူးဒါလေးကိုကျွန်တော်တို့ကတစုံပေါ့ဗျာနော်ကြည့်ပြီးတော့ကျွန်တော်တို့လှုပ်ဆောင်နိုင်ကြဖို့လိုပါတယ်ကျွန်တော်တို့အချင်းချင်းကြားမှာကျွန်တော်တို့သဘောထားကြီးနဲ့နော်တီးခတ်ခွက်လို့ချင်းနေနဲ့နားလည်မှုတွေနဲ့ကျွန်တော်တို့လုပ်နိုင်မှုလိုပါတယ်ဆိုတော့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကရင်တိုင်းသားခေါင်းဆောင်တွေကချင်တိုင်းသားခေါင်းဆောင်တွေနော်ကျွန်တော်တို့အများကြီးကျေးဇူးတင်တယ်ဆိုတော့ခွဲခြားပြီးတော့လည်းမြင်တယ်လीနော်ခွဲခြားပြီးတော့လည်းမြင်တယ်နောက်အရှိလဲကြည့်တယ်နော်အရှိလဲကြည့်တယ်ရန်သူနဲ့မိတ်ဆွေကိုလည်းခွဲခြားပြီးသိတယ်နော်ဆိုတော့မြေပြန့်ကနော်ဘ ਹੁ အစိုးရကမှားခဲ့တာတွေရှိတယ်ဒါတွေကိုလည်းခွဲခြားမြင်ပြီးတော့သိခံပြီးတော့တော်လှန်ရေးမှာရန်သူကိုတိုက်တဲ့နေရာမယ်နော်ပြန်ပြီးတော့ကိုယ့်တွေကိုပြန်ပြီးတော့လက်ခံထားတယ်နောက်တစ်ခါကျတော့ပြန်ပြီးတော့စစ်တပ်နှန်းတွေလည်းပေးတယ်လက်နက်တွေလည်းထောက်ခံပေးတယ်နေရာတွေလည်းပေးတယ်ဒါကြောင့်မလို့အခုနောက်ဆုံးကြတော့နော်စစ်မြေပြင်မှာဖြစ်ရတယ်ဒီလိုမျိုးတိုင်းသားခေါင်းဆောင်တွေရဲ့စိတ်ဓာတ်နဲ့လှုပ်ဆောင်နိုင်မှုဟာကျွန်တော်တို့မြန်မာပြည်ကြီးရဲ့ Federal Democracy ပြည်ထောင်စုကြီးတည်ထောင်တဲ့နေရာမယ်တကယ်ကိုဂျေဇုကအကြီးရှိပါတယ်နောက်တစ်ချိန်ကျွန်တော်တို့တိုင်းပြည်ကြီးကိုနော်တကယ်ကိုတည်ထောင်နိုင်ကြပြီဆိုလို့ရှိရင်ဒီဂျေဇုတရားတွေဒီဟာတွေကကျွန်တော်တို့ခေတ်ဆက်လူငယ်တွေကိုပြန်ပြီးတော့နော်မျိုးစစ်ချပေးရမယ်နော်ចောင်းစာတွေမှာသင်ပေးရမယ်လက်ဆင့်ကမ်းပြီးတော့ကျွန်တော်တို့ဒီလိုစိတ်ဓာတ်နဲ့ဒီလိုလှုပ်ဆောင်နိုင်မှုတွေကို
ကျွန်တော်တို့ပြောထောင်ပေးနိုင်ရမယ်နော်ကျွန်တော်ဒါကတိတ်အရေးကြီးပါတယ်ဆိုတော့နောက်တစ်ချိန်မှာကျွန်တော် Federal Democracy ပြည်ထောင်စုကြီးတည်ထောင်တဲ့အခါမှာနော်ဒီတိုင်းသားလက်နက်ကိုင်အဖွဲ့အသီးသီးဆိုရင်လည်းကျွန်တော်အနေနဲ့ဆိုရင်တယောက်တည်းအမြင်နဲ့လက်နက်ကကိုယ်တိုင်ကင်ထားရမှာပါနော်အဲ့ဒါကိုလက်ခံပါတယ်ကိုဒေသအသီးသီးမှာကိုယ့်ရဲ့လက်နက်ကိုင်တပ်ဖွဲ့နဲ့ကိုယ်တိုင်အုပ်ချုပ်တဲ့စနစ်တွေနဲ့နော်နောက်တစ်ခါကျတော့ကျွန်တော်တို့ Federal မှာဆိုလို့ရှိရင်လည်းကိုဒေသရတဲ့အခွန်ခွဲဝေသုံးစွဲမှုတရားဇာတခွဲဝေသုံးစွဲမှုဒါတွေကအစကျွန်တော်တို့ကတသေးချာချာကိုလုံးဝနစ်နာမှုမရှိအောင်လုပ်ကြရမှာဖြစ်ပါတယ်နော်ဒါလေးကိုကျွန်တော်တင်ပြခြင်းနဲ့ဆိုတော့ကျွန်တော်တို့ကနော်စစ်တိုက်တဲ့နေရာမှာကျွန်တော်လက်နက်ရှိမှတိုက်ရမှာဖြစ်တဲ့အခါကျတော့နော်ဂျားထဲမှာကကျွန်တော်တို့ကဂျာအေးသူ့မေရိုက်ဖြစ်နေလို့မဖြစ်ဘူးနော်ဂျာအေးသူ့မေရိုက်ဖြစ်နေလို့တော့မဖြစ်ဘူးဆိုတော့ကကျတော့လက်နက်ကတော့လိုကြတာတော့အမှန်ပဲဗျနော်အမှန်ပဲဆိုတော့အမှန်ပဲဆိုတဲ့အခါကျတော့ကျွန်တော်တို့တွေဒီလက်နက်ကိုတော့အမြန်ဆုံးပေါ့ဗျာလုတ်ပေးနိုင်ဖို့လိုတာပေါ့အဲ့မှာလဲကျွန်တော်တို့ကဗျာတကယ်လုတ်နေတဲ့အဖွဲ့အစည်းတွေဗျာဘယ်နေရာမှာဘယ်ဒေသမှာဘယ်သူကလုတ်တယ်ဆိုတာကကျွန်တော်တို့ကသိနေတာပဲအချင်းချင်းမှာနော်ဘယ်ဘွဲကလုတ်တယ်ဘယ်ဘွဲကတော့လုတ်တယ်ဒါအချင်းချင်းသိနေတာပဲစုံစမ်းလို့လည်းရနေတာပဲနော်ဒါတွေကိုကျွန်တော်တို့ကဒီဥဆောင်အဖွဲ့အစည်းတွေကတော့ဒါကိုတကယ်ကိုလက်လန်းမိအောင်လုပ်ပြီးတော့လှုပ်ဆောင်ပေးနိုင်ဖို့လိုတယ်လုပ်ဖို့လည်းလိုတယ်နော်မျိုးပြတွေမှာကျွန်တော်တို့တိုက်ပွဲတွေခေါ်ဆောင်ဖို့တော့၎င်းကျွန်တော်တို့အခုတော်လန်ရေးတိုက်စစ်တွေနော်အရှိန်မကျသွားဖို့နော်အောင်ပွဲတွေဆက်ထိန်းနိုင်ဖို့ဒီတဲ့အပြင်တော်လန်ရေးအရှိန်မြင့်ဖို့ဆိုတဲ့နေရာမှာနော်ကျွန်တော်တို့တွေကတကယ်ကိုပြောတာဗျဟုတ်လားကျွန်တော်တို့လိုအပ်နေတာကတော့လက်နက်ပဲနော်ဒါကတော်လန်ရေးတက်မှာမြေပြင်မှာထဲထဲဝင်လှုပ်ဆောင်နေတဲ့လူတိုင်းကပြောနေမယ်ကိစ္စဖြစ်ပါတယ်ဆိုတော့ဒီလိုရဖို့ကတော့ဗျာကျွန်တော်တို့ဒါနီးပေါင်းစုံနဲ့ကိုကိုတိုင်လဲစူးစမ်းပါတယ်နော်စူးစမ်းပါတယ်နောက်ဥဆောင်ဖွဲ့စည်းတွေအနေနဲ့ကတော့ကျွန်တော်တို့ဖြည့်ဆည်းပေးလာမယ့်နေ့ကိုကျွန်တော်တို့ကိုယ်တိုင်လဲအကုန်လုံးကမျှော်လင့်နေပါတယ်နော်ဒါကကျွန်တော်ထပ်လောင်းပြီးတော့တင်ပြခြင်းပါနော်ဆိုတော့ကျွန်တော်တို့ရန်ကုန်မန္တလေးကျွန်တော်တို့ပြည်သူတွေအကုန်လုံးဘယ်တော့မှသွေးမအေးဖို့လိုတယ်နော်ကျွန်တော်တို့လုံနိုင်တဲ့အပိုင်းကနေပြီးတော့နော်လုံနိုင်တဲ့အပိုင်းကနေပြီးတော့လုတ်ကြဖို့လိုတယ်နော်ကျွန်တော်တို့တွေကလောလောဆယ်ဗျာ၄ကီကိုမှသေနေတယ်ဖြစ်နေတယ်ပြည်သူတွေစစ်ဘေးရှောင်နေရတယ်ကိုကြောင့်ဒီလူတွေအသက်တွေဆုံးရှုံးပြီးတော့ဘဝတွေပြတ်နေကြတယ်ဆိုတာကိုကျွန်တော်တို့ရဲ့လက်ပြကျွန်တော်တို့လုံဖို့လိုတယ်နော်ကျွန်တော်တို့လူအင်အားများတော့နော်ထွက်ပြီးတော့အကုန်လုံးပေါ့နော်လက်လေး၃ချောင်းထောင်ယုံနေတော့ကျွန်တော်တို့ကဒါကပြီးသွားလို့မရဘူးကျွန်တော်တို့စိုးခဲ့တဲ့အဓိဋ္ဌာန်တွေသစ္စာတွေနော်တန်ထိတ်ထန်ဒါတွေကဘယ်တော့မှသွေးမအေးသွားဘူးဆိုတဲ့ဟာအဲ့ဒါကကျွန်တော်တို့ဘယ်အရာမဆိုဗျနော်လှုပ်ဆောင်တဲ့နေရာမှာကျွန်တော်တို့ဒီရှားမိခဲ့သို့လုံနိုင်ဖို့လိုတယ်နော်ကျွန်တော်တို့မြန်မာလူမျိုးဒီမြန်မာတွေဒီနော်ကောက်ရိုးမိမဟုတ်ဘူးရှားမိခဲ့သို့တညီညီနဲ့လောင်နေဖို့လိုတယ်အဲ့လိုမျိုးတမြင့်မြင့်နဲ့လုံနိုင်နေဖို့လိုတယ်နော်ကျွန်တော်တို့အနောက်တိုင်းသားတွေကိုကြည့်လိုက်သူတို့ဒီလောက်ပြီဆိုလို့ရှိရင်တကယ်ကိုဒီဇိုင်းမလုပ်တယ်ပလန်နဲ့လုပ်တယ်အဲ့ပလန်ကိုရအောင်သွားတယ်တနေ့ကိုခြေတလန်းတော့ရအောင်သွားတယ်နော်အဲ့လိုနည်းနဲ့ရအောင်သွားပြီးတော့အောင်မြင်အောင်လုပ်တယ်ဆိုတော့ကျွန်တော်တို့မြန်မာတွေဒီလေထိုနီးတူစွာပဲလုံနိုင်တယ်လုံမဲ့လူတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့နေ့စဉ်သက်သေပြဖို့လိုတယ်နော်ကျွန်တော်တို့ကြီးမနိုင်မှာနော်ကျွန်တော်တို့တော်လိုင်းသူရဲကောင်းတွေကားနဲ့တိုက်ခံရရတယ်ပြည်သူတွေသွေးဆူသွားတယ်နော်ဒီဘေးမှာမီးရှို့ခံလိုက်ရတယ်ရွာသားတွေသွေးဆူသွားတယ်နော်နောက်တစ်ခါကျတော့ကျွန်တော်တို့ကရင်နီမှာနော်အသက်ခံရတယ်ဆူလိုက်ပြလိုက်သွေးဆူသွားတယ်မြန်မာပလာဇာမှာလုံခြုံရေးရိုက်တယ်သွေးဆူသွားတယ်ကျွန်တော်ကအဲ့လိုမျိုးခဏလေးသွေးဆူအောင်လည်းမရပါဘူးရေရှည်ဒီဇိုင်းမမတ်ကိုတကယ်ကိုတညီကြီးတောက်လိုက်နေတဲ့ရှားမိခဲ့ကဲ့သို့တောက်လျှောက်ကိုလုံးဝကိုရီမန်းချက်ကိုမအောင်မချင်းမရောက်မချင်းကိုအားလုံးကဒီလိုပါဝင်နိုင်နေပြီးတော့လောက်ဆောင်နေကြဖို့လိုပါတယ်အဲ့တော့ကျွန်တော်တို့မြို့ပြမှာနော်ကျွန်တော်တို့ပြည်သူတွေနော်အထူးသဖြင့်ရန်ကုန်မန္တလေး
နေပြီးတော့မျိုးပြတိုင်းပေါ့ဗျာနော်ပြည်သူတွေပေါ့နော်အားလုံးကကျွန်တော်တို့လှုပ်လို့ရတာဘာရှိတယ်လဲလှုပ်လို့ရတာကိုကျွန်တော်တို့လှုပ်ကြဖို့လိုပါတယ်ဆိုတော့ပထမဆုံးအဆင့်ကတော့ကျွန်တော်တို့ငွေကြေးအဖြစ်ထောက်ပံ့တာစိတ်ဓာတ်အဖြစ်ကူညီတာဒါပထမဆုံးအဆင့်နော်စိတ်ဓာတ်အဖြစ်ကျွန်တော်တို့အများကြီးစိတ်ဓာတ်ခွန်အားတွေပေးလို့ရတယ်ဥပမာဆိုဗျာတောထဲမှာကျွန်တော်တို့ရဲ့သူရဲကောင်းတွေတိုက်ပွဲဝင်နေတယ်ကရင်မှာဖြစ်ဖြစ်ကရင်ဒီမှာဖြစ်ဖြစ်ရှင်းမှာဖြစ်ဖြစ်ကိုယ်တိုင်းရင်းသားတွေကဘဝတွေပြက်ပြီးတော့စစ်ဘေးရှောင်နေတဲ့အချိန်မှာနော်ကျွန်တော်တို့အတွက်တိုက်ပွဲဝင်ပြီးတော့အသေးခံနေတဲ့သူတို့ကိုအာမနာပဲနဲ့နော်ကျွန်တော်တို့တွေကလိုင်းပေါ်မှာဗျာအနည်းဆုံးနော်ကိုယ်နဲ့မဆိုင်တယ်လို့ပုံနေနဲ့တင်ပြီးတော့ရန်သူအားပေးလို့မလားဒါကမလုပ်သင့်ပါဘူး ethically ကမလုပ်သင့်ဘူးလို့ကျွန်တော်ထင်တယ်ဒါပထမချက်ဒါစိတ်ဓာတ်ဒုတိယချက်ကရန်သူနဲ့ပတ်သက်တဲ့သတင်းတွေကျွန်တော်တို့ဝိုင်းရှယ်လို့ရတယ်ရန်သူနဲ့ပတ်သက်လို့လောက်ကောင်းနေဝိုင်းပြီးဖော်ထုတ်လို့ရတယ်ရန်သူတွေခုနကလေတက်ကလေမောင်းတဲ့ကောင်တွေအမြောက်တက်ကကောင်တွေဘယ်မှာရှိတယ်လဲရှာပြီးတော့ပထမဆုံးအဆင့်ကျွန်တော်တို့ဒါသတင်းပေးလို့ရတယ်ဒုတိယအဆင့်ခြေမုံလို့ရတယ်အဲ့ဒါအဓိကအဲ့ဒါပဲကိုတာဝန်ကိုယူကြဖို့ပဲလိုပါတယ်နော်ကျွန်တော်တို့ဒီအရေးတော်ပုံကြီးမှာပြည်သူတွေထွက်လာတယ်ဆိုတာကနော်ပြည်သူတွေထွက်လာတယ်ဆိုတာကနော်ကျွန်တော်တို့တွေထွက်လာတယ်ပြည်သူတွေထွက်လာတယ်ဆိုတာကဘာကြောင့်ထွက်လာတယ်လဲဒီမတရားမှုကိုမခံနိုင်လို့စစ်ကြုံရောက်အောက်ကိုရောက်မှဆိုလို့ဆိုတော့ဒီဟာကိုကျွန်တော်တို့ကရည်ရွယ်ချက်ဥတီချက်လုံးဝပျောက်သွားလို့မရပါဘူးဆိုတော့မရောက်မချင်းကိုကျွန်တော်တို့ကသွားကြမှာဖြစ်ပါတယ်ဒီလိုသွားတဲ့နေရာမှာတခါတရံမှာကျွန်တော်တို့မုံတိုင်းလည်းဖြစ်ရမယ်ဒီလက်ဆိုးရတဲ့မုံတိုင်းကြီးလာလိမ့်မယ်ကျွန်တော်ဆက်ပြီးတော့ကျွန်တော်တင်ပြချင်ပါတယ်နော်မြန်မာပြည် Federal Democracy ရဖို့လို့အတွက်Cyclone Nargis ကဲ့သို့ပြင်းထန်သောမုန်တိုင်းကြီးတွေသည်မြေပြန့်ဒေသရန်ကုန်မန္တလေးတွေမှာနော်အဲ့ဒီဒေသတွေမှာတကယ်ကိုတိုက်ခတ်လာအောင်မှာပါအဲ့လိုမတိုက်ခိုက်ဖို့ဆိုလို့ရှိရင်နော်စစ်ခွေးတွေခုနလေးမြန်မောင်းတဲ့ကောင်တွေကိုယ့်ဘက်ကပါလာဖို့လိုတယ်နော်ခုနကစစ်ခွေးတွေလူလိုအသိတရားရှိလာဖို့လိုတယ်ဒီစစ်ခွေးတွေကနော်အယိုးကိုက်နေသွေးကောက်ရိုးပုံစောင့်နေသွေးကျွန်တော်တို့ခုနကစိုက်ကလုန်းနာဂစ်ကဲ့သို့ပြင်းထန်သောမုန်တိုင်းကြီးတွေကမြေပြန့်ဒေသတွေမှာမလွဲအိတ်ကရောက်လာမှာပါ။ဘာကြောင့်ကျွန်တော်တို့ကဒီကောင်တွေကိုရအောင်စီရေးလေးနဲ့တိုက်ထုတ်ရမှာဖြစ်တဲ့အတွက်တိုက်ပွဲတွေကပြင်းပြင်းထန်ထန်ကိုဖြစ်မှာ။ဒါလေးကိုကျွန်တော်အသိပေးတင်ပြချင်တယ်။ဆိုတော့ကလောလောဆယ်ကိုမျက်စိရှေ့မှာမမြင်ရလို့နော်သွေးအေးသွားလို့မရပါဘူး။နော်ကျွန်တော်တို့တကယ်ကိုဖြစ်နေတယ်ဒေသအသီးသီးမှာလည်းဖြစ်နေတယ်မျိုးပြတွေပေါ်ကိုမလွဲအိတ်ကရောက်ကိုရောက်လာမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ပြည်သူတွေကျွန်တော်ကြိုပြီးတော့တင်ပြထားချင်တာကနော်ကြိုပြီးတင်ပြထားချင်တာကရန်ကုန်မြို့ကိုဘုံကျဲရင်ဘာလုပ်မလဲရန်ကုန်မြို့ပေါ်မှာစစ်ခွေးတွေနဲ့ကိုတွေနဲ့သူတင်ကိုတင်တိုက်ကြပြီဆိုဘာလုပ်မလဲဒါလေးကိုစဉ်းစားစီချင်တယ်နော်စစ်ခွေးတွေကကျွန်တော်ထပ်ပြီးတော့တင်ပြပါမယ်လေမြန်တဲ့ဘုံချက်မှာအမြောက်နဲ့ပြစ်မှာနော်လောက်မှာပဲကျွန်တော်တို့တိုင်းသားညီကိုမောင်နှမတွေဒေသမှာလုပ်တယ်မြမပြည်အလဲပိုင်းမှာလုပ်တယ်သူတို့ကတော့လုံမှာပဲအဲ့တော့ကိုတွေကလေအဲ့တော့ဒီကောင်တွေကိုကြိုပြီးတော့စုံမထားနိုင်မှုလိုပါတယ်ဗျအဲ့တော့လောလောဆယ်ကျွန်တော်နားလေတယ်နော်မျိုးပြပျောက်ကြားတွေရောနော်ကျွန်တော်တို့ပြည်သူတွေရောပေါ့နော်နောက်တချို့ဒေသဆိုင်ရာကာကွယ်ရေးအဖွဲ့ငယ်လေးတွေရှိတယ်လက်နက်မရှိဘူးပျောက်ကြားတပ်ဖွဲ့ငယ်တွေရှိတယ်ကျွန်တော်ဒီနေရာကနေခွန်အားပေးချင်ပါတယ်နော်ခြေတန်းလုံအောင်နေပါရန်သူကကိုယ်မသိအောင်နေပါပြီးရင်ကိုဘာလို့ရတယ်လဲဆိုတာကိုလောက်ပါအားလုံးကတိတ်တိတ်လေးတွေလုတ်တိုင်လို့ရှိရင်
ရေတစက်ချင်းကများလာရင်သမုတ်တရားကြီးဖြစ်တယ်ဆိုတော့မြန်မာပြည်ရဲ့ရန်ကုန်မြို့မှာလူကြီး9သန်းရှိတယ်တိတ်ကြတဲ့ရန်ကုန်မြို့မှာ9သန်းမှာစစ်ခွေးတွေကိုထောက်ခံတဲ့ကောင်ဘာမှမရှိဘူးတသန်းမပြည့်ဘူးသိကြတယ်လုံးဝတသန်းမပြည့်ဘူးအဲ့ဒါကတော့အမှန်ကန်သိကြတယ်ဟုတ်ပြီစစ်ခွေးတွေကနော်ရန်ကုန်ပဲကျွန်တော်ကွက်လေးပြောပြတာနော်လက်နဲ့နဲ့ဒလန်နဲ့အာနာနဲ့လောလောဆယ်လုံဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ကြံတဲ့ပြည်သူ9သန်းကကျွန်တော်တို့ဒီဘာလုပ်မလဲကိုမေးပါဗျာနော်မေးပါပါကြဖို့လိုပါတယ်တေချာတစ်ခုကလက်နက်တွေတကယ်ကိုရလာပြီဆိုရင်နော်အကုန်လုံးအရောက်ချင်းစီတိုင်းကိုတက်ဆင်ပေးရမှာပါဒါအမှန်တရားပါနော်ဒါအမှန်တရားပါနော်ဆိုတော့အဖွဲ့အစည်းအသီးသီးကလည်းလက်နက်တွေကိုယ်တိုင်ထုတ်နိုင်နေဖို့စ조사နေပါတယ်နော်တော့တချို့ထုတ်နိုင်တဲ့အဖွဲ့တွေလည်းရှိတယ်နော်အဲ့ဒါကအမှန်ပါဆိုတော့ကျွန်တော်တို့လောလောဆယ်မျိုးပြတွေမှာကျွန်တော်တို့ဘာလုပ်လို့ရမလဲလုပ်ပါ9သန်းရှိတယ်ဗျာနော်လုပ်လို့ရတာကိုကျွန်တော်တို့စဉ်းစားပြီးလုပ်နိုင်ဖို့လိုတယ်ဆိုတော့ပြည်သူ9သန်းရဲ့အုံနောက်နဲ့စဉ်းစားပြီးလုပ်ကြဖို့လိုတယ်အဲ့လိုလုပ်တဲ့နေရာမှာပြည်သူတွေပထမဆုံးဗျာလုပ်လို့ရတာကမြန်မာပလာဇာကိုဘွိုင်းကောက်လုပ်တယ်တပိတ်မောက်တယ်ဆိုရင်ပြက်သားသားသူတို့ရဲ့စီးပွားရေးကြီးပြတ်ကျသွားဘယ်တော့မှလှည့်မကြည့်နဲ့ကျွန်တော်တို့မြန်မာတွေအဲ့လိုစိတ်ဓာတ်ပြတ်သွားဖို့လိုတယ်ဟင်းဆိုလက်မကြည့်ဘူးလုံးဝလက်မကြည့်နဲ့စစ်ကောင်စီရှိကိုငွေရောက်စေတဲ့ဒန်ကိုစီဆိုင်စီမထည့်ဘူးဆိုလုံးဝမထည့်နဲ့မြန်မာပြည်ယာကိုတပိတ်မောက်တယ်ဆိုလုံးဝမတောင်းနဲ့လေနဲ့ပြစ်တဲ့သူ့မိသားစုကိုစံနမူနာနဲ့ပြစ်ပြလိုက်ပါတဲ့ဒီကောင်တွေလုတ်ရဲတော့မှာမဟုတ်ဘူးတဲ့အဲ့တော့ဒါပြည်သူတွေကပြည်သူအတန်ပေါ့နော်ဆိုတော့ဒါပြည်သူတွေစဉ်းစားပါလေရင်မူးတွေမြန်မာပြည်မှာဘာမှမရှိနည်းနည်းလေးနော်ဆိုတော့ဒီကောင်တွေဘယ်နှကောင်ရှိတယ်လဲအဲ့တော့ကိုယ့်ရက်ွက်အသီးသီးမှာကျွန်တော်တို့လမ်းတွေမှာသိပါတယ်ဗျနော်ဘယ်ကတော့ဘဒုသားကတော့ကြီးတက်မှာရှိတယ်ဘယ်အိမ်ကဘယ်ကောင်ကတော့ရေတက်မှာရှိတယ်ဘယ်အိမ်ကဘဒုသားကတော့အမြောက်တက်ကဘယ်အိမ်မှာဘဒုသားကတော့လေတက်ကသိပါတယ်ဗျနော်ရန်ကုန်မှာစစ်တပ်ထောက်ကန်တာတသိန်းမဟုတ်ဘူး1000တောင်မရှိမှန်နေတော့ရန်ကုန်မှာလောလောဆယ်သူတို့ဘာလုပ်နေလဲဆိုတော့ရှိတဲ့လက်နက်နဲ့ဖြဲချောက်ပြီးတော့လုပ်နေဆိုတော့ကိုပြည်သူတွေမှာတနက်မရှိတဲ့အခါကြတော့နော်နောက်တစ်ခါကြတော့လောမရှိတဲ့အခါကြတော့နော်ရန်ကုန်မှာကထင်တယ်လို့တိုက်ကွက်ဖော်လို့မရဘူးဆိုတော့ကျွန်တော်ဒီနေရာကနေတရားဝင်တင်ပြခြင်းတယ်နော် NUG အစိုးရကောနော်တင်ပြခြင်းတယ်ရန်ကုန်မှာဖြစ်ဖြစ်မန္တလေးမှာဖြစ်ဖြစ်မြို့ပြပြောက်ကြားတွေရှိပါတယ်နော်ဒီရန်ကုန်မှာရှိတဲ့မြို့ပြပြောက်ကြားဖြစ်ဖြစ်မန္တလေးမှာရှိတဲ့မြို့ပြပြောက်ကြားဖြစ်ဖြစ်ခြေတံအရန်လုံးပါတယ်ရှိနော်ဆိုတော့ပတ်စံလည်းအများကြီးမကြောက်နော်ဓာတ်ရိုက်လုတ်ပေးလို့ရပါတယ်လမ်းကြောင်းဆက်သွယ်ရေးလမ်းကြောင်းတွေဖွင့်ပေးပါအဲ့တော့အဲ့ရန်ကုန်ရဲ့တိုက်ကွက်တွေကဖော်လို့ရကိုရစေရမယ်နော်ကျွန်တော်ကတင်ပြချင်တယ်ရကိုရစေရမယ်နော်မန္တလေးရောနော်ဖော်လို့ရကိုရတယ်ဆိုတော့ကျွန်တော်တို့အရှိပိုင်းပေါ့ဗျာမြို့ပြပြောက်ကြားအရှိပိုင်းမှာကျွန်တော်တို့ပြီးခဲ့တဲ့လတွေမှာကဘဟိုချုပ်ကင်မှုစနစ်နဲ့သွားတယ်လို့ပြောရမလားပဲနော်ဒါမလို့ရှိရင် NLD ကိုယ်စားလှယ်ချုပ်ကင်မှုနဲ့သွားတယ်ပဲပြောရမလားကျွန်တော်လည်းမပြောတတ်တော့ဘူးဆိုတော့ကဒေသအသီးသီးမှာကျွန်တော်ရန်ကုန်ကိုယ်ကလေးကိုပြောတာနော်
ဒေသအသီးသီးမှာရှိတယ်နော်မြို့ပြပျောက်ကြားအများစုကလက်နက်မရဆိုတော့လက်နက်ကိုတနေရာထဲမှာထားတဲ့အခါကျတော့ဘာဖြစ်တယ်လဲဆိုတော့ရန်သူကအတိသွားတော့အကုန်ရတာပေါ့နော်ကျန်တဲ့တကယ်လုံနိုင်တဲ့အဖွဲတွေလက်နဲ့မရလိုက်တော့ဘူးပေါ့ဒါတွေကတကယ်လက်တွေ့မြေပြင်အနေထားတွေဘူးနော်ဆိုတော့ကျန်တဲ့အဖွဲအသီးသီးကလည်းလုပ်ဖို့စ조사နေတာပဲဒီပေါင်းစုံနဲ့စ조사နေတယ်နော်အဲ့ဒါတော့အမှန်ပဲစ조사နေတယ်ဒါပေမဲ့ဒီမြို့ပြဒေသရန်ကုန်ဆိုတာကကျွန်တော်ဒီနေရာကနေတင်ပြချင်တယ်နော်ရန်ကုန်ကျွန်တော်တို့တော်လှန်ရေးဘက်ကကြက်သွားလို့မရဘူးရန်ကုန်ငြိမ်သွားလို့မရဘူးကျွန်တော်ဒါလေးကိုတင်ပြချင်တယ်နော်ဆိုတော့ရန်ကုန်မှာကျွန်တော်တို့မြို့ပြပျောက်ကြားတွေကရန်သူတွေကိုကောင်းကောင်းချိန်ချောက်လို့ရတယ်ကောင်းကောင်းနှိမ်ငင်းလို့ရတယ်အဲ့တော့ဒီဘက်ကလူတွေလည်းရှိပါတယ်နော်တေပြရစီတိုက်ပြရစီဆိုပြီးတော့ကျွန်တော်အခုဒီ live ကနေလည်းတရားဝင်ကျွန်တော်ကြီးညာတယ်တင်ပြတယ်နော်ဆိုတော့ဒါကိုလည်းကျွန်တော်တင်ပြခြင်းတယ်ဆိုတော့ကျွန်တော်တို့ချိတ်ဆက်ဆောင်ရွက်လို့ရဖို့လိုတယ်ကျွန်တော်ဒီလိုပဲကျွန်တော်ပြောချင်တယ်နော်ကျွန်တော်ဒီလိုပဲပို့ဝဲလင်းပြောချင်တယ်ဆိုတော့ကျွန်တော်တို့ကရန်သူစစ်ခွေးတွေကိုအကုန်လုံးကစိတ်သက်ရှိလို့တိုက်နေကြတာရအောင်ချေမုံးပါနော်ကျွန်တော်တို့အချင်းချင်းကသွေးကတော့ဘယ်တော့မှမကွဲဘူးတိုးတော့ပို့ဝဲလင်းပြောမယ်ပို့ဝဲလင်းလှုပ်เสียရှိတာကိုကျွန်တော်တို့လုပ်မယ်ရန်သူကိုကျွန်တော်တို့ချေမုံးမယ်အဲ့တော့ကျွန်တော်တို့ခုနဘီသူတွေရန်ကုန်မှာ9သန်းလောက်ရှိတယ်ဗျာအဲ့ဒီ9သန်းလုံးကသာကျွန်တော်တို့ကော့တာဝင်ကိုကြည့်မယ်ကော့တာဝင်ကိုယူမယ်ဆိုရင်ခရီးကအများကြီးရောက်တယ်ကျွန်တော်ရန်ကုန်တမြို့တည်းကိုကွက်ပြီးပြောတာ9သန်းရှိတယ်ဗျာစစ်ခွေးနဲ့ပတ်သက်တဲ့ဆိုင်တွေကိုတပိတ်မောက်တယ်ဆိုလုံးဝတပိတ်မောက်မယ်နော်စစ်ခွေးရဲ့ထွက်ကုန်တွေတပိတ်မောက်မယ်ဆိုလုံးဝတပိတ်မောက်မယ်စစ်ခွေးနဲ့ပတ်သက်တဲ့ဟာတွေကိုလုံးဝမပတ်သက်ဘူးဆိုလုံးဝမပတ်သက်ဘူးနော်အဲ့လိုနီးနဲ့ကျွန်တော်တို့ကပြက်ပြက်တရန်ငါစီးချဖို့လိုတယ်နော်အဲ့ဒါကိုကျွန်တော်တင်ပြချင်တယ်နော်ဆိုတော့မြန်မာပြည်ဟာမတော့ဘူးဆိုလုံးဝမတော့ပါနဲ့အခုဆိုရင်ကျွန်တော်သတင်းကြလိုက်တယ်မြန်မာပြည်ဟာရောင်းတအားကြလို့နော်ဘော်ဒါဘီယာဆိုလားပြောင်းထုတ်တယ်ဆိုပြီးတွေ့လိုက်တယ်ဟုတ်လားမသိဘူးအတီးပြုတ်ပေးပါနော်ပြည်သူတွေဆိုတော့သူတို့ကဂလင်ကကျစ်နီးပေါင်းစုံနဲ့လုပ်နေမှာပဲနော်ကျွန်တော်တို့ဒီကောင်တွေကိုမဖြုတ်ချနိုင်တဲ့၍ကျွန်တော်တို့ဒီတစ်သက်လုံးစစ်ကြုံဖြစ်သွားမှာဖြစ်တယ်နော်ကျွန်တော်တို့ရဲ့အိမ်တကားဝကိုရန်သူရဲ့သေမင်းကတကားလာခောက်လိုက်မယ်ဒီနေ့ကိုယ့်အလဲမဟုတ်သေးလဲနောက်နေ့ကိုယ့်အလဲဖြစ်လာလိမ့်မယ်အဲ့ဒါကပြည်သူတွေအကုန်လုံးကိုကျွန်တော်တင်ပြချင်တာဖြစ်တယ်နော်ဆိုတော့ကကျွန်တော်တို့ကအမဲလိုက်ရမယ်အလဲစစ်ခွေးအယိုးကြိုက်ခြင်းနဲ့သူတို့အတိုင်းဝိုင်းတွေကိုအမဲလိုက်ရမယ်ကလစ်ကျွန်တော်တို့ပြည်သူတွေနော်နီးပေါင်းစုံနဲ့ဒီကောင်တွေကိုကျွန်တော်တို့စုံမလို့ရတယ်ဒါလေးကိုကျွန်တော်တင်ပြချင်တယ်နော်ဘိုင်းကောက်လုပ်မယ်ဆိုကျွန်တော်တို့ပြပြတသားလုပ်ပါလုံးဝကိုမသုံးဘူးဆိုလုံးဝမသုံးပါနဲ့မြန်မာပြည်ကမရောဘူးဆိုရင်လုံးဝမရောမှာနဲ့ Red Ruby မရောဘူးဆိုလုံးဝမရောမှာနဲ့ဒီလိုနီးအားဖြင့်ကျွန်တော်တို့ရဲ့ပြည်သူတွေရဲ့စိတ်ဓာတ်ကိုနော်ကျွန်တော်တို့တတ်သိပြကြအောင်နော်ဟုတ်တယ်ကျွန်တော်တို့ပြည်သူတွေကပါဝိုင်းမကြွဘူးဆိုရင်မြို့ပြပျောက်ကြားတွေလောက်ရတာပိုခတ်လာလိမ့်မယ်နော်မြို့ပြတွေမှာခုနသပိတ်မောက်တဲ့လူငယ်တွေကျွန်တော်တို့ပြည်သူတွေကဝိုင်းမကူညီဘူးဆိုရင်ဝိုင်းမီမကာကွယ်ဘူးဆိုရင်လောက်ရတာပိုချက်လာလိမ့်မယ်ဒီနေရာမှာတချို့ကနော်ပြောတာရှိလိမ့်မယ်နော်အဲ့လိုမျိုးဟိုစန္ဒပြသပိတ်မောက်ပွဲတွေလူသေးလို့လားလိုတာပေါ့လောက်နေတဲ့လူတွေဒီတကယ်ကိုတတ်တိအရှိဆုံးသူရဲကောင်းလို့ကျွန်တော်ချီးကျူးခြင်းနဲ့မြို့ပြပျောက်ကြားဆိုတာတနက်ရှိသေးတယ်နော်လက်ထဲမှာမကင်နိုင်အောင်မှကျွန်တော်တို့လက်နဲ့လေးတွေကျွန်တော်တွန်းချပြီးတော့ကစ်ပြီးတော့ကျွန်တော်ကကိုယ်ရောက်ဖြောက်တာနော်ကာကွယ်တက်ခွဲအသီးသီးဆိုလဲအဲ့လိုပဲတနက်ကင်ပြီးစော်တာဒီစနာပြတဲ့ခေါင်းဆောင်တွေကျောင်းသားတွေဆိုတာကဘာလက်နဲ့မှမပါဘူးနော်ရင်ကော့ပြီးတော့အော်လန်နဲ့အော်ပြီးထွက်ရတာပြည်သူတွေကိုသွေးမအေးစေချင်လို့ပါလာစေချင်လို့စန့်ကျင်နေရဆိုတာကိုပြချင်လို့ကျွန်တော်ဒါကိုပူးပေါင်းနိုင်ဖို့လိုတယ်ဖြစ်နိုင်လို့ရှိရင်ပြည်သူတွေပြန်ပြီးတော့
တကယ်ကိုလာဇန်ပိုင်းတော့ကလို့ဖေဖော်ဝါရီလာဇန်ပိုင်းတော့ကလို့မက်စတော့ကလို့တကယ်ကိုအင်အားတွေနဲ့ပါလာဖို့လူတွေဒီကောင်တွေမှာအင်အားမရှိတော့ဘူးဒါအပြင်အခုကျွန်တော်တို့တွေအာသာချက်ကဇန်နဝါရီဖေဖော်ဝါရီမတ်လလောက်ကနေမတူတော့တာကတကြံနောက်ပိုင်းကလေးကမြို့ပြတွေမှာကျွန်တော်တို့ကိုကာကွယ်ပေးမဲ့မြို့ပြပျောက်ကြားသူရဲကောင်းတွေရှိနေပြီတင်းနေစနေအများကြီးပဲနော်အခုလောဆယ်သွားကြည့်လိုက်လူငယ်လူရွယ်လူလက်လူကြီးကြည့်လိုက်အများစုကတင်းနေစင်ပြီးသားတွေဖြစ်ကုန်ပြီနောက်အများစုကကိုယ့်ဘက်ကိုကြည်ထားတယ်ဖတ်ထားတယ်ကိုယ့်ဘက်ကိုသင်ထားတယ်အဲ့လိုနီးအဖြစ်စိတ်ဓာတ်တွေနဲ့လုံနေတဲ့လူတွေကြီးပဲဆိုတော့ဒီအချိန်မှာကျွန်တော်တို့ပြည်သူတွေကိုအလွယ်တကူနဲ့လာပြီးတော့အင်အားသာများများရှိမယ်ဆိုရင်လုံးလို့မရတော့ဘူးနောက်တစ်ချက်ကြီးမတိုင်မှာလှုပ်သွားတဲ့ကိစ္စโอเคအဲ့လိုလှုပ်သွားတဲ့ကိစ္စမျိုးတွေလှုပ်လို့မရအောင်ကကျွန်တော်တို့မြို့ပြပျောက်ကြားတွေကလက်နက်ရှိလို့ရှိရင်အဲ့လက်နက်နဲ့ကျွန်တော်တို့အကာအကွယ်ပေးလို့ရတယ်နော်ကျွန်တော်တို့ရဲ့ပြည်သူရဲ့အာဏာစက်ကိုရန်ကုန်မှာတိဆောက်လို့ရတယ်ရန်ကုန်ဒီကျွန်တော်တို့တကယ်ကိုမဟာဗျူဟာမြောက်အရန်ရေးပါပါတယ်နော်ဆိုတော့ပြည်သူတွေအားလုံးကအဲ့ဒီဟာကိုကျွန်တော်တို့ပူပန်းပါဝင်နိုင်မှုလိုပါတယ်နော်နောက်တစ်ခုကျွန်တော်အရေးကြီးတဲ့သတင်းလေးတစ်ခုနော်ကျွန်တော်ပြည်သူတွေကိုတင်ပြချင်တယ်နော်ဒီပုတ်ကိုပေါ့နော်တွက်ပြထားတာကျွန်တော်တို့နေ့စဉ်ကြည့်လိုက်နော်မင်းအလိုက်စစ်ခွေးတက်တွေကတိုက်တိုင်းရှုံးနေတယ်တက်တိုင်းပြက်နေတယ်ခွေးတွေဝက်တွေသေပြီးတော့ခွေးပြေးဝက်ပြေးပြေးနေရတယ်ဒါကြောင့်မလို့သူတို့တရင်လိုက်ပြုတ်တယ်ဆိုတာအမှန်တရားတွေနော်အမှန်တရားတွေသူတို့တက်တွေမှာကြည့်လိုက်ငပြောပင်ရောင်းမလောက်ဘူးနော်ဖုန်းကြီးတွေမှာတကယ်ကိုရောင်းမလောက်လို့ကြောက်ပါရဲ့ဖုန်းကြီးတွေမှာတကယ်ကိုမအားလို့နော်စုပြီးတော့ရေစက်ချတပ်ပြောက်ဆုံးလုပ်ပေးနေရတယ်နော်လမ်းကြောင်းတွေရဗျာကျွန်တော်တို့ရှာရင်တော့အများကြီးရှိပါတယ်နော်ဆိုတော့တကယ်ကိုသူတို့တွေနော်မင်းအွန်လိုင်းတို့တွေတကယ်ကိုပြုတ်ပြုံးနေပြီနော်နောက်အဲ့စစ်ခွေးတွေဆိုတာလေသူတို့မှတကယ်ကိုအုံတော့မရှိလုံးလုံးဗျာဟုတ်လားသူတို့မှတယောက်တည်းကခွေးဖြစ်ရတာမဟုတ်ဘူးသူတို့ရဲ့မိန်းမတွေရောသားသမီးတွေရောနော်တကယ်ကိုဗျာငွေဝဲကျွန်းနေအဖြစ်ကိုအခုဆိုရှေ့တန်းမှာအပုတ်ခံနေရပြီကင်းဆောင်နေရပြီယူနီဖောင်းတွေဝတ်ပြီးတော့လာစာတယောက်စာပဲပေးပြီးတော့3-5ယောက်စာလဲခိုင်းတယ်24နာရီလဲအချိန်ပြည့်ခိုင်းတယ်ပိတ်ရမရှိလဲခိုင်းတယ်အဲ့ဒါကိုမှချေချေနဲ့ကြီးလုတ်တဲ့စစ်ခွေးတွေရှိအောင်မယ်ဆိုရင်တော့လုတ်ကြမင်းတို့ကိုပြည်သူကငရဲပြည်ကိုအခမဲ့အများဆုံးပို့ပေးမယ်အဲ့ဒါတော့စိတ်ချနော်အဲ့တော့လောလောဆယ်ဒီတက်ပွဲကြီးကိုနိုင်ဖို့ကကျွန်တော်တို့ဒီဘက်ကမြို့ပြတွေပေါ်မှာပြန်ကြွပေးဖို့လိုတယ်နော်ရန်သူရဲ့လေချောင်းစိုးမိုးမှုကိုကျွန်တော်တို့ကဖျောက်ချနိုင်ဖို့လိုတယ်နော်ဖျောက်ချနိုင်ဖို့လိုတယ်ဆိုတဲ့နေရာမှာပြည်သူတွေကလည်းကျွန်တော်တို့နှီးပေါင်းစုံနဲ့ပါဝင်နိုင်ဖို့လိုတယ်အဲ့ဒီနေရာမှာပြည်သူတွေကလုတ်ပေးလို့ရတာကခုနကလေရင်မှုတွေစည်ရင်တွေထွက်လာပြီဆိုရင်နော်အဲ့တက်လီမောင်းတဲ့ကောင်တွေရဲ့ဒေသတွေပြည်သူတွေဒီချိန်မှာ line ပေါ်မှာအများကြီးထွက်လာရမှာကိုချင်းချင်း share တဲ့ message တွေမှာအဲ့ဒါတွေအများကြီးဖြစ်လာရမှာဒီချိန်မှာကျွန်တော်တို့ဟိုပျော်ရွှင်ပါစေဆိုလို့ကျွန်တော်ဘယ်သူမှမပြောဘူးနော်တကယ်ဘယ်သူမှမပြောဘူးအဲ့လိုမျိုးသတင်းတွေကိုချင်းချင်း share မဲ့အစားဟေးဒီကောင်တော့စစ်ခွေးကျွန်တော်အခုလောဆယ်လေတက်ကကောင်စစ်လေရင်မောင်းတဲ့ကောင်နော်စစ်လေရင်မောင်းတဲ့ကောင်နေသူတို့ကဘယ်နေကဘယ်ဇာတိကသူတို့နေတဲ့မြို့နယ်လမ်းအဲ့ဒါတွေကိုပြည်သူတွေကပထမဦးဆုံးအဆင့်အနေနဲ့ဖော်ထုတ်ပေးပါကျွန်တော်ထပ်ပြောမယ်နော်ပြည်သူတွေအဲ့ဒါကိုမဖော်ထုတ်နိုင်လို့ရှိရင်အခုလေးကွယ်ကွန်ပါကျွန်တော်တို့ကရင်တိုင်းသားညီနောင်တွေခံစားနေရတဲ့ဒုက္ခတွေကရင်ဒီမှာခံစားနေရတဲ့ဒုက္ခတွေရန်ကုန်မြို့လေကောင်မှာဖြစ်လိမ့်မယ်မန္တလေးမြို့လေကောင်မှာဖြစ်လိမ့်မယ်နေပြည်တော်မှာဖြစ်လိမ့်မယ်အဲ့တော့ကျွန်တော်တို့ပြည်သူတွေနော်ခလုတ်ထိမှအမိကြလို့မရပါဘူးရေတောက်ချင်မှကျွန်တော်တို့ရေတွင်းတူးလို့မရပါဘူးအခုကလေးကကြိုပြီးတော့စုံစမ်းဖော်ထုတ်ပြီးတော့အဲ့ဒီလေရင်မောင်းတဲ့ကောင်တွေကိုကျွန်တော်တို့ရှင်းပြနိုင်မယ်ဆိုရင်နှစ်ချက်ရှိပါတယ်ပထမတစ်ချက်
မလိုအပ်တဲ့နော်အသက်ဆုံးရှုံးမှုတွေကျွန်တော်တို့အများကြီးကကွယ်နိုင်မယ်နံပါတ်1ချက်ဒီတိုက်ပွဲကျွန်တော်တို့အောင်ပြီဒီကောင်တွေကလောလောဆယ်လူဘာဝနေတာဒီလေရင်မြန်နဲ့ရဟတ်ရင်နဲ့လူဘာဝနေတာအဲ့တော့ဒီလေရင်မြန်နဲ့ရဟတ်ရင်နဲ့ကိုကျွန်တော်တို့ကရအောင်ဖြတ်ရမယ်ဖြတ်မယ်ဆိုရင်လေမှုမရှိရင်လေဟုတ်တယ်ဒီလေမြန်ဘာလုပ်လို့မရအောင်ကားမောင်းတက်တိုင်းလေမောင်းလို့မရအောင်တခြားစီ subject ကနော်လေမောင်းတဲ့ကောင်မရှိလေရင်တက်လို့မရအောင်စီမရှိရင်လေရင်တက်လို့မရအောင်နော်ဆိုတော့ကကျွန်တော်တို့နောက်တစ်ချက်လေတက်က CDM နေနော်အရန်နေတယ်နောက်တစ်ချက်အဲ့ဒီလေတက်က CDM နေရှိတယ်ဆိုလို့ရှိရင်ဒီလေတက်ကအားနေချက်တွေဗျာနော်ဟိုဖေးရသီးလုံနေပြီပဲ CDM လုံနေပြီပဲမြတ်မြတ်လေးဝင်ငါစမ်းပါဗျာနော်မြတ်မြတ်လေးပြောစမ်းပါပြပြတသားပြောပါဗျာကိုတိုင်းက CDM လုံနေပြီတိုက်နေပြီဆိုရင်ဗျာဘာကြောင့်ဒီစစ်အာဏာရှင်ကိုတော်လန်တယ်လဲမေးတဲ့အချိန်မှာမစွန့်အားသွားပါနဲ့နော်ဂျိုးပြောမှုပြောရင်လည်းရှောက်ပြီးတော့မပြောပါနဲ့နော်တချို့လူတွေကကျွန်တော်ပြောတယ်လို့ကြားတာရှိတယ်ဟိုဗာလဲခွင့်ယူတာဟိုဗာလဲဟိုခွင့်မရလို့ဖျားဘူးထွက်ချင်တာခွင့်မရလို့အဲ့ဒါကြီးကတော့ဒေါ်လာရေးပေါ်မှာတိတ်ခါချလွန်အားကြီးတယ်နော်ဆိုတော့ဒါမျိုးတွေရှိတယ်အဲ့တော့ CDM စစ်တက်မတော်သားဆိုရင်ပြပြတသားစစ်တပ်ကိုကိုကပြောပြရဲရမယ်ပြောနိုင်ရမယ်သူ့ရဲ့အသွေးတွေတွေကိုကျွန်တော်တို့ဖောက်ချနိုင်ရမယ်အဲ့လိုမှမလုပ်နိုင်သေးတော့မရဘူးနောက် CDM စစ်သားတွေနော်ထောင်ကနေရှိတယ်လို့ကြားတယ်ဟုတ်ပြီဗျအသေးစိတ်မပြောရင်နေပလိစေနော်အသေးစိတ်မပြောရင်နေပလိစေနော်အသေးစိတ်မပြောရင်နေပလိစေဒါပေမဲ့ဒီအချိန်မှာ Special Commando Mission နေနဲ့လုတ်ဆောင်နိုင်ပြီးသားဖြစ်ရမယ်တကယ်တော့ဒီလေတက်စခန်းနေခြေမုံတာကျွန်တော်ပွင့်လင်းလင်းပြောမယ် CDM တက်မတော်သားတွေ CDM ရဲတပ်ဖွဲ့တွေတကယ်တတ်သိရှိတဲ့လူတွေစိတ်သက်ရှိတဲ့လူတွေဥဆောင်ပြီးလှုပ်ဆောင်နိုင်မှုလူတွေလူလည်းအများကြီးမလို့နည်းနည်းလေးနဲ့တက်ခွဲတခွဲစာလောက်နဲ့လုံနိုင်မလားလက်နက်ပြည့်စုံတက်ပေးပြီးတော့လှုပ်လို့ရတယ်ခြေရာဖြတ်ပြီးတော့ကိုရောင်ဖြတ်ပြီးလှုပ်လို့ရတယ်အများကြီးရှိတယ်တကယ်အမှန်ကန်ဆိုလှုပ်လို့ရတယ်ဒါကျွန်တော်တင်ပြချင်နော်ဆိုတော့ပြည်သူတွေအနေနဲ့ကနော်ပြည်သူတွေအနေနဲ့ကအဲ့ဒီပထမဆုံးအဆင့်ဖြစ်တဲ့အဲ့ဒီလေတက်ကလေမောင်းတဲ့စစ်ခွေးဘဲကောင်းနေလေအဲ့ဒါတွေရဲ့လမ်းနာမည်ရက်ကွက်အိမ်နံပါတ်စည်ရင်းနေအဲ့ဒါတွေရှာဖွေဖော်ထုတ်ပါနော်ရန်ကုန်မှာဗျာပြည်သူ9သန်းရှိတယ်ဆိုရင်အဲ့ဒီ9သန်းလုံးငါသာကိုတာဝန်ကိုယူပြီးတော့ကိုဘက်ကိုတာဝန်ချင်းမယ်ဆိုရင်ကျွန်တော်တို့တွေအများကြီးပေါ့ဗျာနော်ဒီအချိန်မှာဒီလေမောင်းတဲ့ကောင်တွေကိုကျွန်တော်တို့လုပ်လို့ရတယ်နောက်တစ်ချက်ဗျာစီမရှိရင်လုပ်လို့မရဘူးပြောတယ်ဟုတ်ပြီအခုဘယ်နေရာမှာကတော့ဘယ်စီဆိုင်နေနော်ဘယ်ကုမ္ပဏီတွေကျွန်တော်တို့သိလာပြီဆိုရင်ဒါတွေကိုဝိုင်းပြီးတော့ခြေမုံကြရမှာသည်ကျွန်တော်တို့တရားမျှတမှုကိုမျက်နှိုးသောလွတ်လပ်မှုကိုလိုလားသောဒီမိုကရေစီကိုမျက်နှိုးသောဖက်ဒရယ်စနစ်ကိုလိုလားသောတိုင်းရင်းသားပြည်သူအယောက်ချင်းစီတိုင်းလူမျိုးဘာသာမရွေးကျွန်တော်တို့လှုပ်ဆောင်နိုင်မှုလိုတယ်နော်ကျွန်တော်ဒါလေးကိုတင်ပြချင်ပါတယ်နော်ဆိုတော့ကအဲ့စီနဲ့ပတ်သက်ပြီးတော့စီကားတွေသွားလို့မရအောင်ကျွန်တော်တို့ဘာလုပ်လဲโอเคလက်နက်မရှိဘူးဆိုလို့ရှိရင်ကျွန်တော်တို့လမ်းတွေကိုဘယ်လိုဖြတ်မလဲရှင်းရှင်းလေးပဲနော်ကားလမ်းတွေကျွန်တော်တို့ဘယ်လိုဖြတ်မလဲရထားလမ်းတွေဘယ်လိုဖြတ်မလဲဖြတ်ရမယ်โอเคတို့ရဲ့စီကားတွေနားကိုကျွန်တော်တို့ကတ်လို့မရရင်နော်အဲ့ဒီစီလောင်ကန်တွေကိုကျွန်တော်တို့ဘီလက်မြေထည့်တာတို့စားထည့်တာတို့ကဘယ်လိုလုပ်ထည့်မလဲအတွင်းလူကထည့်ပေးရင်တော့ရတယ်နော်အတွင်းလူကထည့်ပေးမလားအဲ့ဒီစီတဲကိုရေရောဗျာစားခက်ဗျာဘီလက်မြေခက်ဗျာအဲ့လေရင်စီတဲကိုလုတ်ပေးပါဒါအတွင်းလူလုံးမရတဲ့ဟာဗျာနော်နောက်တစ်ခါကျတော့လေဒီတို့ရဲ့စီကန်တို့နော်နောက်တစ်ခါကျတော့ဒီစီတင်တဲ့ကားတို့က RPG နောက်မှပြင်စိတ်ချရမယ်ဆိုတော့ဟာတွေလည်းကျွန်တော်တို့သတင်းတွေသိရတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါဆိုရင်နော်လမ်းတွေမှာကျွန်တော်တို့ဓာန်ပေါက်တွေကျွေးကြရမယ်နော်တို့တွေအဲ့လိုသွားလို့မရတို့ကားသွားလို့မရကျွန်တော်တို့လမ်းတွေဖြတ်ရမှာပဲဘာကြောင့်လဲဆိုဒီကားလမ်းတွေအသုံးပြုပြီးတော့
နော်ဒီစီတွေတဲ့တယ်ဒီလေမြန်နေမောင်းပြီးတော့ကျွန်တော်တို့တိုင်းသားဒေသတွေမှာသွားပြီးတော့ဘုံကျဲတယ်ဆိုရင်ကျွန်တော်တို့ဖြတ်ပေးရမှာပြည်သူအရောက်ချင်းစီတိုင်းရဲ့တာဝန်ဖြစ်ပါတယ်ကျွန်တော်ဒါလေးကိုတင်ပြချင်တယ်နော်ကိုကတကယ်ကိုနော်ကိုတာဝန်ကိုဂျင်းနေပြီဆိုလို့ရှိရင်ဒီကောင်တွေတကယ်ကိုလုံးဝကိုမနှက်ဖြန်တပတ်ခါအမြန်ဆုံးမိနဲ့ဒီကောင်တွေပြုတ်ကြမှာနောက်တစ်ခုကျွန်တော်တင်ပြချင်တာကနော်စစ်တပ်မှာနော်တကယ်ကိုတက်ပြတ်နေပြီဆိုတော့ကိုကျွန်တော်တင်ပြချင်တာနော်ဆိုတော့အခုဆိုလို့ရှိရင်နော်ဒါသူများတင်ထားတဲ့ post နော်တော်တော်လေးကိုမှန်ကန်တယ်လို့ကျွန်တော်အနေနဲ့လေသုံးသပ်လို့ရတယ်ယူဆလို့ရတယ်ဒါကြောင့်မလို့ကျွန်တော်တို့ပြန်ပြီးတော့နော်ကျွန်တော်တင်ပြခြင်းဖြစ်တယ်ဆိုတော့စစ်တပ်တစ်ခုလုံးမှာမာလာပါဝင်ကြီးရည်လက်ယုံဝင်တဲ့ကြားမပေါ့နော်မေလစရင်ရဆိုရင်တဲ့2,800,000လောက်ရှိတယ်လို့သူကတော့ခံမှန်းတွက်ချက်ထားတယ်နော်ဆိုတော့ကကျန်တဲ့တရင်တွေရဲ့ဟိုဟာပေါ့နော်အိမ်ကတော့မထည့်ဘူးပေါ့နော်ဆိုတော့ခွင့်မဲ့ပြက်ကွက်တာ1,000လောက်ရှိတယ်တဲ့နော်ဆိုတော့အဲ့တော့2,900,000လောက်ကျန်နေတဲ့နော်အခုလောလောဆို CDM လုတ်ပြီးတော့ထွက်ပြေးသွားတာအဲ့တော့3,000ကျော်ပေါ့အခုဆို9,000ကျော်လောက်ရှိမယ်နဲ့တူတယ်နော်အဲ့တော့2,650,000လောက်ကျန်မယ်ဗျာနော်ဆိုတော့တက်ခတ်ရေးတက်ခြေမြန်မာကရှိရင်တရင်ကနော်9,000ပေါ့အဲ့မှာသေတာ9,000ကျော်ဂီလာနာ9,000လောက်ရှိမယ်ဆိုရင်သူတို့ကဘာမှမကြံတော့ဘူးဗျတရင်တင်းမှာဘာမှမကြံတော့ဘူးအဲ့တော့အဲ့မှာသူ့ရဲ့အဓိကအနှစ်ချုပ်ကဗျာနော်နောက်ဆုံးရှေ့တန်းသွားမယ်ဆိုလို့ရှိရင်နော်အင်အားကသူတို့ကနည်းနည်းလေးပဲကြံတော့တယ်နည်းနည်းလေးပဲကြံတော့တယ်အဲ့တော့အခုသူတို့ရဲ့စိတ်ဓာတ်ကအခုဘလောက်ပြတ်နေလဲဆိုတော့တဲ့နော်ယာဒူးတော်မှာကြောက်နေတယ်တဲ့နော်ဘလို့ကောင်တွေကကြောက်နေလဲဆိုတော့အခုနော်အခုဆိုရင်တင်တန်းပြီးလို့ရှိရင်နော်ရှေ့လာထဲမှာနော်ရှေ့တန်းထွက်ရမှာဆိုလို့စစ်တမ်းမှုဒါမှမဟုတ်လို့ရှိရင်လည်းတခြားပေါ့အထိုင်တက်တွေပြောင်းရဖို့လက်ထိုးပြီးတော့လုပ်နေရတယ်နော်ဒီကောင်တွေကအဲ့လိုသေမာကိုတကယ်ကိုကြောက်နေရတယ်ကြောက်ပြီးတော့အဲ့လိုမျိုးဖြစ်နေတယ်နော်တက်ကတကယ်ကိုပြက်နေတာနော်သူတို့ထဲမှာလဲနော်ကဏ္ဍကသူတို့ကပြောပြီးတော့ဂျိုးပြောမိုးပြောတွေပြောပြီးတော့အများကြီးဘယ်လောက်ရှိတယ်တကယ်အဲ့လောက်မရှိဘူးဘာကြောင့်လဲဆိုတော့ပြည်သူကိုလိန်ပြီးတော့သူတို့တွေကလိန်စားပြီးတော့နော်ဂျင်းထဲနေလိန်စားပြီးဂျင်းထဲနေခိုးစားနေလူအရေအတွက်ကိုအများကြီးနှစ်ပေါင်းများစွာပို့ပြထားပြီးတော့အဲ့ဒီလာကရိတ်စာတွေကိုရိတ်ခါတွေကိုသူတို့ကခိုးပြီးတော့အိတ်ထဲထဲနေအဲ့ဒါအမှန်ပဲနော်ဆိုတော့အဲ့ဒါတွေကိုအခုကြည့်လိုက်ရင်နော်ဘာမှမရှိတော့ဘူးတက်မဆိုတာလေနာမည်ခံတက်ရင်ဆိုတာလေနာမည်ခံအဲ့ဒါကြောင့်တက်ရင်လိုက်ပြုတ်တယ်တက်မလိုက်ပြုတ်တယ်ဆိုတာအဲ့ဒါတကယ်ဗျနော်အဓိကကျွန်တော်ဒီမှာသူ့ရဲ့ post မှာကျွန်တော်ပေးချင်တဲ့ခွန်အားကသူတို့တက်တွင်းသတင်းအရာကိုနော်စေယုံက G1 နေဆိုရင်ယာဒူးတိုးမပေါအောင်လိုက်နေကြရတယ်အရင်တော့သူတို့ကယာဒူးတိုးကျင်လို့ဂါရတယ်အခုယာဒူးတိုးပြီးတော့ရှင်းတန်းထွက်မှာဆိုလို့ယာဒူးမတိုးအောင်လိုက်ဂါနေကြတယ်နော်နောက်တစ်ခါကျတော့တင်တန်းနေပြီးလို့ရှိရင်သူတို့တွေရှင်းတန်းထွက်မှာဆိုလို့လိုက်ပြီးတော့ဂါပြီးတော့ရှင်းတန်းမပေါအောင်လိုက်လုပ်နေကြတယ်အဲ့ဒါကအဲ့စစ်ခွေးတွေအရေးချင်းကျွန်တော်လည်းအများကြီးတွေ့ဘူးတယ်နော်ပြည်သူရှက်မှာသာလာပြီးတော့တနက်ကြီးကင်ပြီးတော့လိုက်ပြီးတော့မမရန်လျှောက်လုပ်နေတာစစ်မတိုက်ဘူးတဲ့စစ်ခွေးတွေအများကြီးတောက်လျှောက်မိဘချမ်းသာလို့မိဘအရှိန်ဝါနဲ့တော့ပတ်စံပေးနိုင်လို့နောက်တစ်ခါကျတော့ဟိုဒူးရဲ့သားမလို့ဒီလူရဲ့သားမလို့ရှေ့တန်းကိုတကယ်မထွက်ရပဲနဲ့ယာဒူးတက်သွားတဲ့ကောင်တွေနော်အများကြီးတက်မှာကအဲ့ဒါမျိုးကောင်တွေများတယ်တကယ်အသေးခံခိုင်းတွေကအောက်ကအယိုးကိုက်နေတဲ့စစ်ခွေးတွေဘောမတွေနော်အဲ့ဒါတွေကအသေးခံနေရတာဆိုတော့အဲ့ဒီဘောမတွေမင်းတို့ရဲ့ခွေးပစွန်တွေမင်းတို့အုံနောက်ရှိဖို့လိုနေပြီအုံနောက်ရှိဖို့လိုနေပြီနော်ဒီမှာတယောက်က CDM တက်သားနဲ့တူတယ်ကျွန်တော်တက်ထဲမှာနေစဉ်တည်းကအင်အားမရှိတာပါတဲ့ဟုတ်တယ်နော်ရန်သူတော့ရှော့မထွက်ပါဘူးဟုတ်ကဲ့ရန်သူကိုရှော့မထွက်ဘူးတော့သေချာတာဒီသူတို့ဒီတကယ်ကိုပြုတ်ပြုံးပြက်ပြေးပြီးတော့မကြခင်ပြောက်ကိုပြောက်တော့မှာနော်တကယ်ကိုအဲ့ဒါအမှန်ပဲအဲ့တော့အခုလောလောဆယ်ဘယ်ကောင်တွေကခိုင်းနေလဲဆိုတော့ဂုတ်ခွစီးပြီးတော့ခိုင်းနေတာကတက်မှာလဲ elite ဆိုတာရှိတယ်ဗျနော်တက်မှုလူမလိုက်အလှော်တွေပေါ့ဗျနော်ဘဒုရဲ့သားသမီးဘယ်ဟာတို့ဘဒုတို့အဲ့ဒါတွေကအောက်ကဟာတွေကိုဗျ
အယိုးလေးပြစ်ပေးပြီးတော့လေဘေးကိုကြိုးပတ်ပြီးတော့ခိုင်းနေတာနော်အဲ့တော့အားလုံးကတကယ်ကိုအဲ့ဘဝတွေကလွတ်မြောက်ဖို့ဆိုရင်နော်တက်သေးကနော်စစ်သားမယားတွေရဲမယားတွေနော်ပြန်ပြီးတော့ပုံကန်ထကြွဖို့လိုပြီအသိတရားရှိဖို့လိုပြီနော်တကယ်ကိုအဲ့ဒါကိုပြောတာပါကိုယ့်ဘက်ကိုအသိတရားရှိဖို့လိုပြီအဲ့စစ်ခွေးတွေဆိုလို့ရှိရင်နော်မင်းတို့ကောင်တွေနော်ရှေ့တန်းထွက်တဲ့အချိန်မှာမင်းတို့ရဲ့နောက်ကြီးကမင်းတို့ရဲ့အဲ့မှာမင်းတို့ကိုခိုင်းပြီးတော့သေခိုင်းနေတဲ့နော်အဲ့မှာဘိုလ်ကြီးတို့ဘိုလ်မှုတို့ဒုဘိုလ်မှုကြီးတို့ဘိုလ်မှုကြီးတို့ဘိုလ်မှုချုပ်တို့ဘိုလ်ချုပ်တို့ပြတ်တက်လိုက်စမ်းပါပြတ်တက်လိုက်စမ်းပါပြည်သူနဲ့ပူးပေါင်းလိုက်စမ်းပါနော်တက်ရင်လိုက်တယ်တက်ခွဲလိုက်တယ်ပြည်သူတွေကဒီလိုမျိုးကိုမြင်ချင်တာနော်အဲ့လိုတတိရှိရှိနဲ့ပါလိုက်စမ်းပါအဲ့လိုပါလိုက်ခြင်းအပြင်ကိုယ့်ရဲ့မိသားစုငါပြောတော့မင်းတို့စစ်ခွေးတွေမင်းတို့ကပြည်သူနဲ့ဆိုးတယ်ငါတို့ကစစ်ကြုံခံရမှာဆိုလို့ပြည်သူတွေကတော်လန့်တာမင်းတို့ကကိုယ်တိုင်နဲ့စစ်ကြုံဖြစ်ုံနေမဟုတ်ဘူးမင်းတို့ရဲ့မိန်းမရောသားသမီးတွေပါတပေါက်ဖြစ်နေတာကျုံရဲ့အောက်ကတပေါက်ဖြစ်နေတာအဲ့ဒါကြီးကိုမင်းတို့ဘလို့နီးကြမယ်မင်းတို့ပခုံးထန်းထန်းမားနေတယ်ရုံထွက်ရမယ်အဲ့တော့အဲ့လိုမျိုးရှေ့တန်းကိုလွတ်ပြီဆိုလို့ရှိရင်နောက်ကြည့်တွေပေးလိုက်စမ်းပါနည်းနည်းတတိရှိရှိပေါ့အဲ့လိုတက်ရင်လိုက်တယ်တက်ခွဲလိုက်တယ်ပါလာပြီဆိုလို့ရှိရင်ကျန်တဲ့ဖွဲ့တွေလည်းပါလာမှာပေါ့နော်မင်းအောင်လိုက်လဲမျက်ခုံးလုံးမှာပေါ့နော်မမှန်ကန်ကန်နဲ့အဲ့လိုရက်တီပြရဲတဲ့လူစစ်တပ်အောက်ချင်မှာရှိသလားလောလောဆယ်တော့မရှိသေးဘူးလောလောဆယ်တွေ့တာကတော့တကယ်ကိုအောက်တန်းကြတဲ့ခွေးဝဲစားတွေပဲတွေ့တယ်တနက်လေးရတာနဲ့လက်ထဲမှာကြိုက်ပြီးတော့ပြည်သူကိုပျော်ပျော်ကြီးပြုံးပြုံးကြီးပြတ်တက်နေတဲ့ခွေးပစုံတွေပဲတွေ့တယ်နော်ခွေးပစုံတွေပဲတွေ့တယ်အေးငါတို့ပြည်သူတွေကနိုင်ကိုနိုင်မှာဖြစ်တယ်အဲ့ချိန်ကြရင်တော့ပြည်သူကတော့သူ့ဘာသူလှုပ်เสียရှိတာလှုပ်လိုက်မယ်အဲ့ဒီချိန်ကြရင်တော့အမေကဲပါအဘကဲပါတွေမရဘူးနော်လှုပ်လို့မရဘူးပြည်သူတရားစီရင်နဲ့သွားလိုက်မယ်အဲ့တော့ဒီအချိန်မှာနိုင်ငံတနိုင်ငံကနိုင်ငံခြားကမပါသေးသလိုအေးငါတို့နိုင်ပြီးတော့ငါတို့လှုပ်เสียလှုပ်ရှိတာကိုလှုပ်တဲ့အချိန်နိုင်ငံတကာဘာကိုပြောမှာမဟုတ်ဘူးအဲ့ဒါမင်းတို့သဘောပေါက်လောက်မှာပြည်သူတွေရဲ့စိတ်နှလုံးထဲမှာအရန်ကိုနာကြီးနေပြီအရန်ကိုမုန်းတီးနေပြီဘယ်သူမှမခံစားနိုင်တော့ဘူးအဲ့တော့လှုပ်เสียရှိတာလောက်မှာနိုင်ငံတနိုင်ငံမှာစစ်တပ်မရှိလို့ဖြစ်မလားတဲ့စစ်တပ်တဲ့ရှိလို့တော့မဖြစ်ဘူးဗျနော်စစ်တပ်မရှိတဲ့တိုင်းပြည်တွေလည်းရှိတယ်စစ်တပ်မရှိလို့လည်းရတယ်ဒါပေမဲ့စစ်တပ်ကနိုင်ငံရေးမှာဝင်ပါနေသွေးအဲ့တိုင်းပြည်ဘယ်တော့မှမတိုးတက်ဘူးစစ်ဘက်ကအရက်ဘက်ကိုလွှမ်းမိုးပြီးတော့ချုပ်ကင်ဖို့စ조사နေသွေးအဲ့တိုင်းပြည်ပျက်စီးနေဦးမှာပဲအဲ့တော့နိုင်ငံတနိုင်ငံမှာကျွန်တော်တို့ဘာလုပ်ရမလဲကျွန်တော်တို့ Federal Democracy ပြည်ထောင်စုကြီးထူထောင်ပြီဆိုရင်ပထမဆုံးကနော်ကျွန်တော်တို့အခြေခံအဖြစ်၃ချက်ပေါ့ဗျာနော်ပထမဆုံးအချက်ကတိုင်းသားလက်နက်ကိုင်အဖွဲ့အစည်းအသီးသီးကိုလက်နက်ကိုကင်ပြီးတော့ကိုတပ်ဖွဲ့နဲ့ကိုရှိနေဖို့လိုတယ်နော်ကျွန်တော်ဘူကြီးနဲ့ထွက်ထားတာပါတဲ့တိုင်းက2014လောက်ကမရှိတော့အဲ့လိုမျိုးလူတွေကိုကျွန်တော်ကြိုးစိုးတယ်ဗျာနော်တကယ်ကိုတက်ကနေပြီးတော့ထွက်လာပြီးတော့ပြည်သူဘက်ကနေပြီးတော့အဲ့လိုမျိုးပြက်ပြက်တသားကြီးကျွန်တော်အဲ့လိုမျိုးကြိုးစိုးတယ်ဗျာလေးစားတယ်တကယ်ကိုလေးစားတယ်ဗျာနော်ကိုယ်တိုင်လာတဲ့ဟဲ့အောင်သူရအောင်ဆိုတဲ့ကောင်မင်းရလိုက်အောင်လွတ်လိုက်ဟဲ့အောင်နော်တောက်ရင်မပါလေလာမပြောနဲ့စစ်ခွေးကြီးမင်းရလိုက်အောင်လွတ်လိုက်နော်ငွေတိုက်စာချုပ်ပြန်ရောင်းတော့မယ်တဲ့ဟုတ်ကဲ့ဗျနော်
General energy Soyaga, we dice jodi, Pian young dome, not the reta labare, Dalego, Bidure, no General, why me do Kuni Abelo Yang, no I we dice jodi, why me do Abejaba, Yalare, Yalo Yare, Pasanigule, energy Soyaga, Nevido, Tola Edra, the Kego, Lepe Lunide, no, Sepwere, Tola Edra, Yabo Edra, Lenatigu, Amianzo, Yabolu. No ara legule no yaw lo beနိုင်မှုno araလေးကိုကျွန်တော်အနေနဲ့တိုက်တွန်းပါတယ် NUG က no NUG ကငွေတိုက်စာချုပ်တွေပြန်ရောင်းနေပါပြီအဲ့အောက်ကစစ်ခွေးလေးတွေကတော့ကျွန်တော်ဖတ်ပြီးတော့ပြောမနေဘူးဒီကောင်တွေကအုံတော့မရှိလို့အယိုးကိုက်တာကောက်ရုံးပုံစောက်နော်အဲ့တော့ပြောလိုက်မယ်နော်ကိုယ်တိုင်လာတိုက်ဆိုရင်မင်းရလိုက်လွတ်လိုက်နော်မင်းအောင်လိုက်အရင်လွတ်လိုက်မင်းတို့ရဲ့နော်ပထွေးမင်းအောင်လိုက်နော်စစ်ခွေးတွေရဲ့ပထွေးမင်းအောင်လိုက်လွတ်လိုက်ရက်ွက်ထဲမှာတနက်မပါဘဲနဲ့သွားရလားလွတ်လိုက်ဟမ်မင်းတို့နောက်ကနေပြီးတော့တနက်နဲ့အသေးခံမဲ့လူမရှိဘဲနဲ့ဒီကောင်အာနာပါဝါပြရလားလွတ်လိုက်မင်းအောင်လိုက်မြန်မာပြည်အပြင်ဘက်ကိုထွက်ရလားလွတ်လိုက်နော်တခြားတွေလာတိတ်မပြောနဲ့နော်လွတ်လိုက်လေအချိန်မီဝေးပဲငါတို့မင်းအောင်လိုင်းကိုတရားစီရင်ချင်တာဘလို့လဲသိလားမင်းအောင်လိုင်းကိုမိလို့ရှိရင်လေချက်ချင်းမသက်စေချင်ဘူးချက်ချင်းတည်သွားမှာဆိုလို့ဒီကောင်မင်းအောင်လိုင်းကိုမိရင်လေပြည်သူတွေအားလုံးကတရားကိုတစ်ချက်ပါရိုက်စေချင်တာမျက်နှာကိုခြေထောက်နဲ့စောင့်ကန်စေချင်တာပြီးလို့ရှိရင်သူ့ကိုပြည်သူတွေအားလုံးကသတွေးနဲ့ဝိုင်းပြီးတော့ထွေးလိုက်မင်းအောင်လိုက်ရင်နစ်ပြီးသိမယ်ပြည်သူရဲ့သတွေးရအလောက်နော်ရှင်းတယ်အဲ့တော့မင်းတို့စစ်ခွေးတွေလည်းအဲ့လိုပဲနော်ရေလောင်ကန်တစ်ခုတည်းကိုလေရေကိုဖယ်ထုတ်ပြီးတော့မင်းတို့ကောင်တွေအကုန်လုံးအဲ့ဒီထဲထည့်လိုက်မယ်ပြည်သူတွေကတရားကိုသတွေးတစ်ဆက်စီစီထွေးမင်းတို့အားလုံးသိတယ်အဲ့ဒါအမှန်ပဲနော်လောလောဆယ်ငါတို့တွေအားလုံးကနော်ပြည်သူရောအစိုးရရောတိုင်းသားဘောင်းစုံရောဘာသာဘောင်းစုံရောမင်းတို့ကိုလက်နက်ကိုရအောင်ရှာပြီးတော့နော်ပတ်စံကိုရအောင်ရှာပြီးတော့တိုက်နေကြတယ်ပို့ပြီးနှွာဖို့လုပ်နေကြတယ်နော်မင်းတို့ပြေးရမယ့်အချိန်ကမင်းတို့အသက်ကိုဖတ်နဲ့ထုတ်ရမယ့်အချိန်ကရောက်နေပြီအဲ့ဒါရှင်းရှင်းလေးပဲအဲ့ဒါမှတ်ထားနော်ဆိုတော့အခုလို့ကျွန်တော်တို့ပြည်သူတွေကိုဒေသမှာရှိတဲ့ဒလန်လူဟာမျိုးဗျာမြို့နဲ့ထွေအုပ်လူဟာမျိုးဗျာနော်ရက်ကွက်အုပ်ချုပ်ရေးလူဟာမျိုးတွေဗျာနော်အဲ့ဒါတွေဗျာနော်အဲ့ဒါမျိုးတွေဗျာပြည်သူတွေလုတ်ပေးပါပြည်သူတွေဒါလေးကိုတာဝန်ယူပါအဲ့တော့ကျွန်တော်ခုနကဖက်ဒရယ်အကြောင်းပြောနေတာဗျာဆိုတော့ခုနတိုင်းသားလက်နက်ကိုင်အဖွဲ့အစည်းအသီးသီးကကိုလက်နက်ကိုကင်ထားရမယ်ကိုဒေသမှာကိုလက်နက်ကိုင်အဖွဲ့ရှိကိုရှိရမယ်ကိုလက်နက်ကိုင်အဖွဲ့အနေနဲ့ဆက်ပြီးတော့ရက်တည်ရမယ်နော်ရက်တည်ရမယ်အဲ့ဒါနံပါတ်1အချက်နံပါတ်2အချက်လက်ရှိစစ်တပ်ကိုအင်အားရှော့ချပြီးတော့လုံးဝကို reform အကြီးကြီးလုပ်ပြရမယ်အရေးယူသင့်တာတွေအကုန်လုံးကိုအရေးယူပြရမယ်အကုန်လုံးနီးပေါင်းစုံနဲ့အရေးယူရမယ်နီးပေါင်းစုံနဲ့တရားစီရင်ပြရမယ်ဖြစ်နိုင်လို့ရှိရင်ဗျာကျွန်တော်တို့ဒီဒေါ်လာရေးကြီးမှဒီကောင်တွေကိုနှွာပလိုက်လို့အကုန်လုံးကြွသွားသေသွားပြီဆိုပြီးတော့အဲ့လောက်ထိကိုဖြစ်စေချင်တယ်တကောင်းမှမကြံစေချင်ဘူးနော်တကောင်းမှမသိစေချင်ဘူးမကြံစေချင်ဘူးအကုန်လုံးသိစေချင်တာနော်နံပါတ်3ချက်ကပြည်သူအယောက်ချင်းစီတိုင်းစစ်ပညာသင်ပြီးတော့လက်နက်ကင်ဆောင်ခွင့်အဲ့3ခုကိုကျွန်တော်တို့ကလုပ်ကိုလုပ်ထားရမယ်အဲ့လိုမှမလုပ်ထားဘဲနဲ့နော်ကျွန်တော်တို့အရင်ပုံစံပြန်သွားရင်ဒီကောင်တွေကအဲ့လိုအာနာသိန်းနဲ့လက်နက်အားကိုးတဲ့အာနာသိန်းနဲ့ဟာဆက်ဖြစ်နေဦးမှာပဲအမေရိကန်ပြည်ထောင်စုကိုကြည့်ကြည့်လိုက်ပြည်သူအယောက်ချင်းစီတိုင်းကစစ်မှုထမ်းလည်းလုပ်ဖူးတယ်နော်နောက်တစ်ခါကျတော့တနက်တွေလည်းရှိကြတယ်နော်ဆိုတော့တနက်တွေလည်းရှိကြတယ်ဆိုတော့အမေရိကန်မှာ
အာနာသိမ့်ဖို့မလွယ်ဘူးဒါအပြင်အဲ့ဒီတကယ်ကိုအရေးကြီးတဲ့စီရေးစီရတယ်အကုန်လုံးရဲ့ကာကွယ်ဦးစီးချုပ်ဒီသမရအဲ့ဘာမြင်စီရေးကော်မတီတွေဆိုတာရှိသေးတယ်အဲ့လိုမျိုးလုပ်ထားပြီးတော့တကယ်တော့ကာကွယ်ဦးစီးချုပ်ဆိုတာဒီညွန့်ချုပ်အဆင့်ပဲရှိတယ်ဆိုတာကွီးဖြုတ်မှန်တယ်အဲ့ဒါအမှန်ပဲနော်အဲ့ဒါအမှန်ပဲကာချုပ်အဆင့်ပဲရှိတယ်အဲ့ကာချုပ်ရဲ့အထက်မှာဒုဝင်ကြီးရှိတယ်အဲ့ဒုဝင်ကြီးရဲ့အထက်မှာဝင်ကြီးရှိတယ်နော်အဲ့တော့ကာချုပ်ဆိုတဲ့ကောင်ဒီအများကြီးဝင်ကြီးတဲ့23စင်နေတယ်အဲ့တော့မြန်မာပြည်မှာဘာလုပ်နေလဲကာချုပ်ဆိုတဲ့ကောင်ညွန့်ချုပ်ဆိုတဲ့ကောင်ကလူဘာဝလေနော်တကယ်လူဘာဝဆိုတော့ကျွန်တော်တို့ကအဲ့လိုမျိုးမဖြစ်အောင်တော့မြန်မာပြည်မှာအဲ့ဒီစစ်တပ်နဲ့ပတ်သက်ရင်ကြာလက်နက်ကင်အဖွဲ့အစည်းနဲ့ပတ်သက်ရင် reform ကတော့ကောင်းကောင်းကြီးလုပ်ရမယ်နောက်တိုင်းသားလက်နက်ကင်အဖွဲ့အစည်းအသီးသီးနော်ကိုယ့်နေမြေဒေသအသီးသီးမှာလက်နက်ကင်အဖွဲ့တွေရှိတာကိုယုံကြည်တယ်လက်ခံတယ်ရှိကိုရှိရမယ်ဒါအပြင်ပြည်သူအရောက်ချင်းစီတိုင်းလက်နက်ကင်ဆောင်ရမယ်ရဲတွေလည်းမကြမ်းစေချင်ဘူးပြည်သူတွေကိုမတရားဖမ်းပြီးနှိပ်စက်ပတ်စံ10သိန်း30လာပြန်ရွေးထုတ်ရတယ်လောလောဆယ်ဟုတ်တယ်ရဲခွေးတွေနော်သူတို့ကဒီဒေါ်လာရေးကြီးနဲ့ခက်ပြတ်တဲ့လှုပ်ရှားနေနော်မင်းတို့ကောင်တွေတပြိုင်နဲ့အရှင်းခံရမှာနော်မင်းတို့ကောင်တွေငိုစားရီစားတွေနောက်ကူလောဆယ်စစ်ခွေးကိုနော်ဘောမာတဲ့စစ်ခွေးဖက်ကိုရှာနေရတဲ့တရားသူကြီးမတရားသူကြီးတွေမတရားဥပဒေအရာရှိတွေအကုန်လုံးတူတူပဲနော်အကုန်လုံးတူတူပဲဆိုတော့ကျွန်တော်တို့နီးပေါင်းစုံတွေကလက်နက်ကောကြီးရောနော်ကျွန်တော်တို့နီးပေါင်းစုံနဲ့ရှာကြမှာဖြစ်ပါတယ်အဲ့တော့နော်ကျွန်တော်တို့တွေနော်အခု NUG ကငွေတိုက်စာချုပ်တွေပြန်ရောက်มาတော့မယ်ဝိုင်းပြီးတော့ကူညီကြပါဝယ်ကြပါဒါ့အပြင်ကျွန်တော်တို့ဒီတိုင်းသားလက်နက်ကိုင်အဖွဲ့အစည်းအသီးသီးရှိပါတယ်ဒေသဆိုင်ရာကာကွယ်တပ်ဖွဲ့တွေအသီးသီးရှိပါတယ်မြို့ပြပျောက်ကြားတွေအသီးသီးရှိပါတယ်ဒီအဖွဲ့အစည်းအသီးသီးကိုလည်းဓာတ်ရိုက်ကူညီလို့ရပါတယ်ထောက်ပံ့လို့ရပါတယ်နော် equally important ပါနော်တို့လည်းတပြိုင်တည်းလိုနေပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီအစစ်စစ်သွားတာတဲ့ဆိုင်ရင်နော်ဓာတ်ရိုက်ရောက်သွားတာပိုအဆင်ပြေတယ်ပို့ပြီးတော့ချောမွေ့တယ်ဆိုတော့ကျွန်တော်တို့အခုဒေသဆိုင်ရာတပ်ဖွဲ့အသီးသီးတွေဗျာအားကောင်းမောင်းတန်နဲ့ကျွန်တော်တင်ပြခြင်းပါတယ်အမြန်ဆုံးကိုလိုအပ်နေပါတယ်နော်ဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေနော်အမြန်ဆုံးကိုလိုအပ်နေပါတယ်တို့အတွက်ကြည်ဘိုးတွေဓာတ်ပေါက်ချက်ဖို့အတွက်ဘိုးတွေနော်အဲ့ဒါတွေအမြန်ဆုံးဦးစားပေးပထမအဆင့်လိုအပ်နေပါတယ်ဆိုတာကိုကျွန်တော်တင်ပြခြင်းပါတယ်ဒါအပြင်နော်ကျွန်တော်တို့ရန်ကုန်မြို့ပြပျောက်ကြားတွေနော်ရန်ကုန်မြို့ပြပျောက်ကြားတွေကောင်းကောင်းကြီးစစ်ခွေးတွေကိုနှွာလို့ရပါတယ်နော်ကျွန်တော်တို့အခုဆိုရင်ဒေသအသီးသီးကတက်တွေကနော်စစ်ခွေးတွေကတကယ်ရှေ့တန်းတွေကိုသွားနေရတဲ့အတွက်နော်ရှေ့တန်းတွေကိုသွားနေရတဲ့အတွက်နောက်ချန်သည်လက်ယုံတက်သေးတော်၎င်းနော်အခုမှတနက်ပေးကင်ထားတဲ့ကောင်တွေတော်၎င်းစစ်ခွေးတွေဝစ်စုံပေးဝတ်ထားတဲ့ရဲခွေးတွေတော်၎င်းမိသားစုတွေတော်၎င်းဒါတွေများတယ်ဆိုတော့ဒီကောင်တွေကိုကျွန်တော်တို့မြို့ပြပျောက်ကြားတွေကရန်ကုန်မြို့ပေါ်မှာတွေအများကြီးရှိတယ်လုပ်လို့ရတယ်နော်နောက်တစ်ခါကျတော့ကျွန်တော်တို့တကယ်ပဲနော်လေရင်ပြစ်လက်နဲ့တွေပါတွေလက်ထဲရောက်လာပြီဆိုရင်ကျွန်တော်တို့တွေလေရင်ခွင်းတွေဘယ်နားတွေရှိလဲဆိုတာကျွန်တော်တို့သိတယ်စီလောင်ကန်တွေဘယ်နားတွေရှိလဲဆိုတာကျွန်တော်တို့သိတယ်ကျွန်တော်တို့လုပ်လို့ရတာတွေအများကြီးပဲရှိတယ်ဆိုတော့လိုအပ်တာတွေကတော့အဲ့ဒါတွေဖြစ်တယ်တော့လောလောဆယ်မရှိတာနဲ့လုပ်မယ်နော်လက်ရှိလက်နဲ့ချမယ်ဓာတ်ရှိဓာတ်နဲ့ချမယ်လက်ထဲမှာမီးချစ်ရှိမီးချစ်နဲ့ချမယ်နော်ဒူးလေးရှိဒူးလေးနဲ့ချမယ်ကျွန်တော်တို့နီးပေါင်းစုံနဲ့နောက်ဆုံးစိတ်နဲ့ချမယ်ပါးစပ်နဲ့ချမယ်နီးပေါင်းစုံနဲ့ချမယ်ချနေဖို့ပဲလိုတယ်နော်ကျွန်တော်တို့အားလုံးတူတူလုံးဝကိုသွေးမအေးသွားပဲနဲ့နော်တကယ်ကိုလှုပ်เสียရှိတော့ကျွန်တော်တို့လှုပ်ကြမယ်တတိရှိရှိနဲ့ကျွန်တော်ဆက်လက်ပြီးတော့တိုက်ပွဲဝင်ကြမယ်ဒီတိုက်ပွဲကကျွန်တော်တို့နိုင်ကိုနိုင်မှာဖြစ်တယ်နော်ကျွန်တော်တို့အရေးကြီးတာဒီဒီဇိုင်းမမတ်နဲ့လှုပ်သွားနိုင်မှုလိုပါတယ်နော်လုံးဝကိုသွေးအေးသွားလို့မရဘူးအထူးသဖြင့်ရန်ကုန်ကျွန်တော်ပြည်သူ9ဗန်းကျော်ရှိတယ်တကယ်ကိုကျွန်တော်တို့တိုင်းသားဒေသတွေမှာဖြစ်နေတဲ့ဟာတွေနော်ကြည့်ပါကျွန်တော်တို့ရန်သူတွေရဲ့လေမြန်နေတော်၎င်းလေမြန်မောင်းတဲ့ပိုင်းလော့တွေကိုမဖော်ထုတ်နိုင်ရင်တော်၎င်း
Torori Bema Nilesoragu, General Mapoto Naye. See Lanjani Mapsanaye. Jene General Miniare, Liki ko Ponzadi, Jangon Pilali. General Diniani, Dilin, the baby. Dajamulo, Yango ne Piduri and in it. Dihago Jote Miro, Gagwolubare, Madalele Tony Lagame, Penema Niniva, Son of Jabja. No, not laws that you type Wimaba did it. The Joe Lenaga Purile, General Peco Jamare Tabilo, Alla went by Yame, say, Pipare. General Dolaima, General, now the Chema, Federal Democracy Pira Zujigo. Tagago, Tadai Bebe, Yin Nine, the Bora Gigine, General Tisau Jayamba, not General Dalego Debiagene, Tadamlo General Alum, 9 I don't a Yeji Raga Generori, Say Daga, Low Wagu, on Zane, 9 Zane Besadome, no, 9 Now the Gani, Sequari, who General Jalagari Shide, Takadori, Pian Puebe Sureha, no? Point July. No? Tagago, point blank. No, point blank. Mela ain't new, not a song. Point line. Not a coup. No, not a coup. Male line. Me cocoa, they beat up. No, not 10 genie, Lucy. Me no good. Win any, hella. Sit the name, baby. Be like summer. A call long, so on, be like summer. Be like. No? Be like ba. Any win any got Loloze, no? Now, Biobiame. Loloze duro a joke the at the Kune. A chene a year Dadamu. Loloze duro any win at Hanama, the chol, chini at a Luisi. At a minute, the net happy like their knee. Minoa. Naropi durego dice of your kindness. Toroga Minobagu, Lema. Minobagu, Lema. I don't think be likely. No, look be like summer. No? Takadori la point. No, look. Pidurega Balo Malesora, she de. I told the day, Yene, Lunge Gonzoni. No? Lunge Gonzoni. The Geba. I didn't use that. Longa show my drop on it. Long night and say that she de. Long night Zwane she. Toro Lucia Shidago, but they such a own down it. Go in and says I'll be up. Palanchabi look jolly. Not General Dadamlo. Generally, alone. Yevo me up. Myopia chilla. No, Lanaga Pussy, the Pussy bounce on. Generally, Pooba Mio, Salabio, type one to Ajame. Now, General Leshipobia. Not the show. Loani Yali, she, Ara lady, General Piesen Jaya Omba. Time be there, Council, Lumio Council, Tola Eji, Almibolo to a chitted. Deepa Mago, General, don't up Piesen. Sheshama, Council Lunabu, Lubare. Hello, Lodenia me. Not General. General Subway. Yabu Ludulu, Lagubu Luba. Subway Mayare and Netari, Naji Shibare. General Diniani, Dilenta Biobame. No? General Uza Perigo. Subway Jinjabare. Below Subway Mamadi. Below Subway Malamadi. Ay and Netari Shibare. Dali Gule. General. No? Piesema. No, Losama. Losam Subway Lo Yame. Nila Nigu, Pidugo Chapia. No? Narajama, Didasa, Gaway, where you are, Yobia Jari or Sanabia, Gawani or Agajan, Sato Labido, I Sato Mu, General Disama, Pibare. General Dilula Ego, Dayurania me. General Ugon Tia got to work on the Baluma Miaba. A poesy bounds of Bagu Bame. No, Lumio bounds of Bame, Badabang of Bame. I did a Jejizonga, Pidu Gorai Bame. No? I love Jima, sit there at work. No, General, a good of your life can if you are to go down the Tabuari and the Tabuoti, Majauke. Kobaga, Satolo Yame Halili, Point Habido. No, Aralima, Lome Soye. Now the Chema General Dollar Bobby Kiyama, Pibare. No, Dalego Legend Tempia Gemare.
မျိုးပြတွေမှာကျွန်တော်တို့တိုက်ပွဲတွေအချိန်ဖော်မယ်ဖော်ဖို့လို့အတွက်ကိုကျွန်တော်တို့ပူးပေါင်းဆောင်ရွက်ကြမယ်လောက်เสียရှိတာလောက်ကြမယ်ကျွန်တော်တို့ပြည်သူတွေကလည်းကျွန်တော်တို့တာဝန်ကျေကြဖို့လိုပါတယ်နော်ကျွန်တော်တို့တွေရန်ကုန်ကမန္တလေးကနေပြည်တော်ကောနော်ကျွန်တော်တို့ခလုတ်ထိမှအမိတလို့မရပါဘူးနော်ရေတွင်းကိုအခုမှတူးပြီးတော့ရေကြီးတောက်ချင်လို့မရပါဘူးနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့တွေအခုကလေးကနော်ကျွန်တော်တို့ခြေမုံကြီးအတွက်ပြည်သူအလုံးကမဟာဗျူဟာမြောက်မှာပါဝင်ပေးပါစစ်တပ်ထွက်ကုန်တွေလုံးဝမသုံးပါနဲ့စစ်တပ်နဲ့ပတ်သက်နေတဲ့ဟာတွေကိုကျွန်တော်တို့ဖော်ထုတ်ပေးပါလေရင်စီတွေရန်သူလက်ထဲမရောက်အောင်လေမြန်တွေသုံးလို့မရအောင်ပိုင်းလော့တွေလေမောင်းတဲ့ကောင်းတွေလေပြန်ပေါ်ကိုမတက်နိုင်အောင်နော်လုံးဝကိုမရှိတော့အောင်ဝိုင်းပြီးတော့ရှင်းပေးကြပါနော်အဲ့ဒါကိုကျွန်တော်တင်ပြခြင်းနဲ့မျိုးပြပျောက်ကြားတွေကသူတို့လက်ထဲမှာလက်နက်ကကောင်းကောင်းကန်းကန်းနဲ့ရှိပြီးလှုပ်လို့ရတယ်ဆိုလို့ရှိရင်သူတို့လှုပ်เสียရှိတာလှုပ်ပါလိမ့်မယ်နော်သူတို့မှာ plan တွေအများကြီးရှိပါတယ်ဒါမှမဟုတ်သူတို့ပြောလို့မရသေးလို့မပြောတာလည်းဖြစ်နိုင်ပါတယ်နော်ဒေသဆိုင်ရာကာကွယ်တပ်ဖွဲ့အသီးသီးနော်သူတို့တွေကိုအမြန်ဆုံးနော်ကြီးဘိုးတွေနော်ကြီးစံတွေဓမ္ပေါက်အတွက်ဟာတွေအမြန်ဆုံးကျွန်တော်တို့ကူညီပေးနိုင်ဖို့လိုပါတယ်ကျွန်တော်တို့ဒီတော်လန်ရေးကြီးကနိုင်နေတယ်နိုင်တဲ့အချိန်ကိုကျွန်တော်တို့လုံးဝကိုမလျော့သွားရအောင်တိတက်တိုးပြီးတော့နော်10သားလောက်ကိုတိုးရမှာဖြစ်ပါတယ်အဲ့တော့မှမြန်လေးကျွန်တော်တို့နိုင်မှာဖြစ်ပါတယ်နော်အကုန်လုံးတိုးပြီးတော့ပြည်သူအားလုံးကနော်ကျွန်တော်တို့အကုန်လုံးဝိုင်းဝန်းပြီးတော့လှုပ်ဆောင်ကြဖို့လိုတယ်ကျွန်တော်တို့လှုပ်ဆောင်သွားကြပါစို့လို့တိုက်တွန်းနှိုးဆော်လိုက်ကြပါတယ်အရေးတော်ပုံမုတ်ချအောင်ကိုအောင်ရမယ်